ഹലോ, മംഗളാവാ, അങ്ങോട്ടേക്ക് ചല്ലേ. മംഗളാവാ, അങ്ങോട്ടേക്ക് ചാവാ. മംഗളാവാ, മംഗളാവാ. ചെറിയ ദി ചെറുതി മംഗളാ നിത്തെ പോണോ, മംഗളാ നിത്തെ ചെറുതി നിത്തെ ചാങ്കാ ചെറുതി ကျဆုံးသွားကြတဲ့ညီကိုမောင်မတွေနဲ့ပတ်သက်ပြီးတော့မှအောင်းမွေးပွင့်ရတယ်ဖြစ်ပါတယ်ကျွန်တော်တို့မပြောရှင်းနိုင်ပါဘူးတော်လိုင်းအတွက်ကိုကျွန်တော်တို့ကဒါတောက်လျှောက်တိုက်ပွဲဝင်တဲ့နှစ်ဖြစ်ပါတယ်နော်โอเคတရင်ကောင်းကြားချင်လို့ရှိရင်ကျွန်တော်တို့ line မော်တက်လာပေးပါအကောလုံးပါနော်ဒီနေ့ဒီနေ့ဒီနေ့လုံးပါတရင်ကောင်းကြားချင်လို့ရှိရင်တော့ line မော်တက်လာပေးပါနော်ဝင်လာတဲ့သူတွေအားလုံးကကျွန်တော်တို့အားလုံးပါနော်ဒါမျှဝေသွားပါတယောက်ကို15ခေါက်လောက်ပါနော်15ခေါက်လောက်အခောက်20လောက်ကိုရှယ်သွားပါ။ဘာကြောင့်ဆိုကျွန်တော်တရင်အချင်းချုပ်တွေလည်းအများကြီးပြောသွားမှာဆိုတော့လေအများကြီးပြောသွားမယ်။နော်။အဲ့တော့ကျွန်တော်ရဲ့တောင်းဝင်ကကြတော့ဒါအပွင့်လုံးဆုံးပြောမှာဆိုကျွန်တော်က online ပေါ်က PDF ပါမယ်။ online ပေါ်က PDF လို့ပြောရမယ်ကျွန်တော်က။အဲ့ online စကြတဲ့ဟိုကဒီနေ့ဒီချိန်ဒီကျွန်တော်တိုက်ပွဲဝင်နေတာ။ဒီနေ့ဒီချိန်ဒီတရက်မှမနာသေးဘူး။ online ပေါ်မှာတရက်မှမနာသေးတာ။လူငယ်ဆိုတော့တောက်ချောက်နော်။နေ့တမြန်မှာတရက်မှမနာသေးဘူး။အဲ့လိုမျိုးအဲ့တော့ online ပေါ်နေတိုက်ပွဲဝင်နေနောက်သတင်းတွေပြောတယ်အားလုံးပြောခဲ့တာဒီနေ့ဒီချိန်ထိတည့်ရမမနာသေးပါဘူးမျိုးလုံးသားကျွန်တော်ပျက်စီးသွားတာတည့်ရမမနာသေးဘူးနော်အားလုံး Korean Brother တွေချမ်းလို့လားချမ်းပါဘူးဒါပေမဲ့ဒါဒီညကကျွန်တော်ပြောစရာတွေကတော့တန်းစီနေတာပဲမင်္ဂလာပါတဲ့ Okay thank you ကျေးဇူးပါဒီပြန်มาပဲ PDF ရှိတာမဟုတ် online ပေါ်မှာလည်း PDF တွေရှိပါတယ်ဆိုတော့ကြောက်ပြောချင်တယ်အဲ့တော့ okay တက်လာတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်အားလုံးအဲ့တော့တက်လာတဲ့သူတွေအားလုံးကကျွန်တော်တို့တယောက်ကိုကျွန်တော်တို့ဒီ10ခေါက်15ခေါက်စီ share သွားပါလို့နော်ဘာလို့ဆိုတော့သူတို့ဘက်ကလူတွေဘက်ကများများတိလေပိုကောင်းနေပဲအခုကပြည်သူကြားသိတာတော့ပေါ့နော်သူတို့ရဲ့အတွင်းပိုင်းကလူတွေပိုကြားသိစေချင်တယ်မြန်မာပြည်ရဲ့လက်ရှိအဖြစ်အမှန်တွေအမှန်တရားတွေအားလုံးကဒီပြည်သူလူထုကအရင်ဥအောင်သိတယ်မသိတာအကြမ်းစစ်ကောင်စီရဲ့လက်အောက်ကလူတွေကမသိတာအကြမ်းစစ်ကောင်စီရဲ့ပေါ့နော်လက်အောက်ကလူတွေကမသိတဲ့အတွက်ကြောင့်အခုနောက်ပိုင်းကြလို့ရှင်ပေါ့နော်ဒီအကြမ်းစစ်ကောင်စီရဲ့လက်အောက်တွေသိအောင်ပေါ့နော်ကျွန်တော်တို့စဲစဲပြားတဲ့လားဆူဆူသူတို့လူတွေသိအောင်ဒါများများရှယ်ပေးအဲ့ဒါလေးကိုတော့တစ်ချက်တောင်းမဲ့တောင်းဆိုပါတယ်အကြမ်းစစ်ကောင်စီတွေဘက်ကလူတွေများများသိစေချင်တယ်နော်သူတို့ဘက်ကလူတွေရဲ့အခြေအနေသူတို့ဘက်ကဘယ်လောက်ထိတက်ပြတ်နေတယ်လဲသူတို့ဘက်မှာဘယ်လောက်ထိအဲဒီလိုမျိုးစစ်ချောင်းမှုတွေဘယ်လောက်ထိကြဆုံနေတယ်လဲနောက်သူတို့ဘက်ကဘယ်လောက်ထိအတွေးခေါ်တွေသည်ဟာဟိုဘယ်လိုပြောမလဲအထိပ္ပယ်မရှိဘူးဆိုတဲ့အရာတွေပေါ့နော်နောက်သူတို့ဘက်ကဘယ်လောက်ထိဘယ်လောက်ထိဆုတ်ပြတ်တက်ပြီးတော့မှတက်ပြတ်နေလဲဆိုတဲ့ဟာဒီအကြမ်းမစစ်ကောင်စီတဲ့လူတွေနော်သူတို့ရဲ့ဘက်ကလူတွေကိုပို့ပြီးတော့မှသိစေချင်တယ်ဘာကြောင့်ဘာဖြစ်လို့သိစေချင်တာလဲဆိုတော့အတိတ်ပဲမဲတဲ့တိုက်ပွဲကိုမင်းတို့တွေဒီဆက်သွားလို့ရှိရင်မင်းတို့တွေဒီဆက်ပြီးတော့မှရှုံးမယ်ဖြစ်တယ်ဆိုတော့အကြောင်းကိုသူတို့ကိုကျွန်တော်တို့ကတခါနဲ့ပြောချင်တယ်နော်တခါနဲ့ပြောချင်တယ်အဲ့တော့အခုနောက်ပိုင်းမှာဝင်နောက်ပိုင်းမှာဆိုလို့ရှိရင်ပြည်သူလူထုရဲ့တာဝန်ကဒီလို speed out လုပ်ပြီးဆိုလို့ရှိရင်သူတို့အကြမ်းမစစ်ကောင်စီဘက်ကလူတွေကိုပို့ပြီးတော့မှမြင်စေအောင်လို့ပေါ့နော်အဲ့လိုပဲ share ပေးစေချင်တယ်တယောက်ကို10ခေါက်15ခေါက်အဲ့လိုမျိုးသား share သွားပေးဒါသည်ကျွန်တော်တို့တွေအားလုံးသူတို့ရဲ့ဘဝတွေကိုအမှန်တရားပေါ့နော်အမှန်တရားသိစေချင်လို့ပါတော့သူတို့ကိုကျွန်တော်တို့မုန်းနေတာမဟုတ်ဘူးသူတို့ကိုအမှန်တရားသိစေချင်လို့အဲ့ဒါကြောင့်သူတို့ဘက်ကလူတွေကိုပို့ပြီးတော့မှတိနာလဲအောင်ကျွန်တော်တို့ကတရင်ကိုမျှဝေပေးစေချင်တယ်နော်တချို့ကတော့ဟာသားတွေပြောတယ်ဒါပေမဲ့သူတို့ဟာသားတွေပြောတော့ညာလဲပဲသူတို့လူတွေအင်မတန်သိနေတယ်ဒီနေ့ဆိုလို့ချင်းလီဂ်ကော်မှာဗျာဒါကြားသိရတဲ့အတိုင်းပဲလီဂ်ကော်ကိစ္စတွေကျွန်တော်ကြားတယ်မလားအချမ်းမစစ်ကောင်စီဘက်ကလူတွေအယောက်40ကျော်တယ်မတာပေါ်တာပဲပပဆက်ဆက်သိတာတီရာမပပဆက်ဆက်အဲ့ဒါကြောင့်သူတို့ပြောရတယ်ဗာလဲဆိုလို့ချင်းကဲမင်းတို့အလောင်းနေလာကောက်ပါမင်းတို့အလောင်းနေနောက်ရက်ဆိုလို့ချင်းလမ်းပေါ်မှာပုတ်မယ်ပွားမယ်နော်ကြည့်မကောင်းမြင်မကောင်းနော်ယွာဒေတာအားလုံးကပုတ်စော်နံနေအဲ့တော့ဘလောက်ထိအဖြစ်အပြတ်ဆိုပြီးအကြမ်းစစ်ကောက်စီတွေဘက်ကဘလောက်ထိအသေးအကြများလဲဆိုလို့ချင်းမင်းတို့အလောင်းနေလာကောက်ပါမင်းတို့စစ်ကောက်စီနဲ့ပတ်သက်တဲ့အလောင်းနေလာကောက်ပါရက်ွက်နံနေလမ်းနံနေနော်နှစ်တဲ့မှာမင်းတို့အကြမ်းမစစ်ကောင်စီရဲ့အလောင်းကြီးပုတ်တိုးနေတာပဲကြက်တေမင်္ဂလာမရှိဘူးဘာကြောင့်လဲဆိုမင်းတို့ခိုက်တာလေခိုက်တာအကြမ်းမစစ်ကောင်စီရဲ့ဆုံးဖြတ်ချက်ခိုက်တာမြန်မာပြည်ကြီးကမြန်မာပြည်ကြီးကတလောက်ထိနာနေတဲ့ကိစ္စနော်
အဲ့ဒါကိုမင်းတို့အကြမ်းမဆစ်ကောင်စီကမန်ဒတ်တွေလုတ်တယ်ဆိုတော့မင်းတို့အကြမ်းမဆစ်ကောင်စီဘက်ကခိုက်အဲ့ဒါအခုဒီနေ့နှစ်သက်ဦးအဖွင့်မှာပဲမင်းတို့အကြမ်းမဆစ်ကောင်စီတွေကအယောက်40ကျော်သေတယ်ရန်ကုန်တိုင်းမှာဆိုလို့ရှိရင်တော့မင်းတို့ကြားသိရတဲ့သတင်းတွေအရာမင်းတို့တိမှာပဲရန်ကုန်တိုင်းမှာဘယ်လိုအကောင်ကြဆုံးသွားမလဲဆိုတာမင်းတို့တိမှာပဲနော်ရန်ကုန်တိုင်းအဆင့်မှာမင်းတို့အကြမ်းမဆစ်ကောင်စီတွေဘက်ကဘယ်လိုအကောင်ကြဆုံးသွားတယ်လဲရန်ကုန်စစ်ဘက်အုပ်ချုပ်ရင်မှုဆိုတဲ့အဆင့်ရန်ကုန်စစ်ဘက်အုပ်ချုပ်ရင်မှုဆိုရက်တာဝန်ခံကအခုဆိုလို့ရှိရင်ငဲပြီးရောက်သွားပြီအဲ့တော့မင်းတို့ဘက်ကပို့ပြီးတော့မှကြဆုံးတာနေများတယ်နော်လေကီကော်မှာလည်းမင်းတို့ဘက်ကအယောက်40ကျော်တော့တေးတယ်အဲ့ဒီအရာတွေအဲ့ဒီအရာတွေအားလုံးကခိုက်တာမြန်မာပြည်ကြီးကတကယ်ဆိုလို့ရှိရင်ဒီနှစ်တက်ကတရားနာရမယ်မြန်မာပြည်အတွက်ကိုအားလုံးကဥပုပ်ဆောင်ရမယ်အချင်းတီလာနေဆောင်ရမယ်အဲ့လိုမျိုးလုပ်ရမယ်ကာလမှာမင်းတို့အကြမ်းမဲ့စစ်ကောင်စီကပြိုပွဲရှင်ပွဲတွေပြည်ဒစာတွေကိုငှားထားတယ်เนาะဖာလုံငန်းတွေကိုငှားထားတယ်ဖာလေမားတွေကိုငှားထားတယ်အစူတော်လှုပ်ခိုင်းတယ်တချင်းငှားတယ်เนาะပြီးတော့ရှေ့တန်းစစ်သွားနေတဲ့သူတွေအတွက်မင်းတို့ဘာမှမပြင်ဆင်ပေးဘူးရိတ်ခါလည်းပုံမှန်မထောက်ပတ်ဘူးမင်းတို့မြန်မာနိုင်ငံကြီးကိုတာယာလှပတယ်ဆိုတော့ချင်းကြီးကိုကဘာကြီးကိုထည့်ခြင်းတယ်เนาะပြီးလို့ရှိရင်မင်းတို့ပျော်ပွဲစားတွေကိုတွားကြည့်လိုက်မင်းတို့အကြမ်းမဆစ်ကောင်စီငှားထားတဲ့သူတွေအားလုံးကပြည်စာလှုပ်ရှားတဲ့သူတွေပဲ။ဖာတယ်မတွေမကောင်းတဲ့သူတွေကြီးပဲသူတို့မင်းတို့တွေအားလုံးကခေါ်ထားပြီးတော့မှမင်းတို့ကတကြံပွဲကိုဆင်နွှဲတယ်။ဆင်နွှဲတယ်ဖွင့်ပလိုက်တယ်။ဖွင့်လိုက်တဲ့အခါကျတော့မင်းတို့တွေကိုဗာဖြစ်လာလဲဆိုလို့ရှိရင်ခိုက်တာပေါ့။ပြည်သူပြည်သားတွေကဒီချိန်မှာအများဝေတယ်။အကျင့်တီလာစောင့်တီးတယ်ဥပုပ်စောင့်တယ်။တည်ဆုံသွားကြတဲ့ဒီຫນွေဥတော်လည်းမှာအပြစ်မဲ့တဲ့ပြည်သူလူထုအတွက်ကိုဒါဥပုပ်စောင့်နေအကျင့်တီလာယူတယ်အဲ့တော့ဘာတွေပြကုန်လဲဆိုတော့ခိုက်သွားတယ်မင်းတို့အချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအလောခိုက်ပြီးတော့ပါပတ်ဆက်ဆက်တေးပတ်ပတ်ဆက်ဆက်ကြာဆုံးနော်ဟုတ်ပြီလားပတ်ပတ်ဆက်ဆက်တေးပြီးတော့မှပတ်ပတ်ဆက်ဆက်မင်းတို့ဘက်ကလူတွေကကြာဆုံးသွားတယ်အဲ့လိုမျိုးကြာဆုံးသွားတဲ့အခါကျတော့မင်းတို့တွေအလောကဘာတွေဖြစ်ကုန်လဲဆိုလို့ရှင်အလောင်းတော်ကောက်မတင်နိုင်တော့ဖြစ်သွားတယ်လေကီကောမှာမင်းတို့ဘက်ကလူတွေကဘယ်လောက်ထိကြာတယ်ဘယ်လောက်ထိတေးတယ်လဲဒါတွေအလောမင်းတို့တွေ့သလားသွားကြည့်လေကီကိုသွားလေကီကိုသွားမင်းတို့ကိုယ်တိုင်သွားငါ live လွှင့်တာမယုံလို့ရှင့်မင်းတို့ကိုယ်တိုင်သွားကြည့်လေကီကို data ပါမင်းတို့အကြမ်းမစစ်ကောင်စီတွေဘက်ကအယောက်40ပပဆက်ဆက်တီလုံးတို့ကိုမင်းတို့ကိုအလောင်းလာကောက်ဖို့အတွက်ကိုပြောနေရတယ်နော်ပြီးလို့ရှင့်ရင်ရန်ကုန်မှာစစ်ဘက်အုပ်ချုပ်ရေးမှူးတာဝန်ခံကတည်ဆုံသွားပြီစစ်ဘက်အုပ်ချုပ်ရေးမှူးလမ်းမတော်လုံခြုံရေးနဲ့အုပ်ချုပ်ရေးတာဝန်ခံမှာအကြမ်းမစစ်ကောင်စီစစ်တပ်ဗိုလ်မှူးဒါနန်းထောင်စစ်စင်ရင်ဖြစ်ပြစ်ခတ်ပြီးတော့မှရှင်းလင်းလာပြီဖြစ်တယ်အဲ့တော့ဘယ်လိုပုံကူလဲဆိုတာဒီမှာကြည့်ဒါကိုကြည့်တာဟုတ်ပြီလားအဲ့တော့မင်းတို့ဘက်ကပုံကူတွေဒီသိတာပဲဟုတ်ပြီလားအဲ့တော့မင်းတို့မြောက်ရီနဲ့မြမရုပ်မြင့်တန်ကြားသတင်းအမှန်မပြောဘူးငါတို့ပြောပေးမယ်ဟုတ်ပြီလားငါတို့ကပြောပေးမယ်အဲ့တော့ဒီပုံကူကကြော်ကြော်ဆိုတဲ့ကောင်ဒီပုံကူအသက်ရှင်နေရှိလားမင်းတို့ရှာအခုအောက်မှာလာပြီးတော့မှလာပြီးတော့မှကျွန်တော်တို့လာပြီးတော့မှဆဲတဲ့ပုံကိုမင်းကြွကြွဆိုတဲ့ကောင်ဒီအခုငါပြရတဲ့ဓပုံမှပြထားတဲ့เนาะအကြမ်းမစစ်ကောင်စီစစ်တပ်ဗိုလ်မူမင်းတွားရှာဒီပုံကိုတွားရှာအခုငရဲပြည်ရောက်နေပြီเนาะငရဲပြည်ရောက်နေငရဲပြည်ရောက်နေတွားရှာကြာလာတွားရှာโอเคမင်းတို့ဘက်ကနေပြီးမှငါ့ကိုလာဆဲတယ်လာអော်တယ်ငါပြောမှလည်းမင်းတို့သတင်းမှသိရတာလေငါပြောမှလည်းမင်းတို့သတင်းမှန်သိရတယ်မင်းတို့အကြမ်းမစစ်ကောင်စီမြောက်ဦးဒီဘက်ကသတင်းအမှန်မပြောမြမတန်ကသတင်းမှန်မပြောမြောက်ဦးရလည်းသတင်းမှန်မပြောဘူးမြမတန်ကလည်းသတင်းမှန်မပြောတဲ့အတွက်ကြောင့်မင်းတို့အကြမ်းမစစ်ကောင်စီရဲ့တပ်သားတွေအောက်ခြေရလူတွေအားလုံးကသတင်းအမှန်မသိတော့သိတာပေါ့တရက်နော်သိတာပေါ့ကြဆုံးတာပေါ့အဲ့တော့ငါတို့ကသတင်းအမှန်ပြောတယ်သတင်းမှန်ပြောတယ်ပြည်သူကသတင်းအမှန်ပြောပြီးတယ်မင်းတို့ဘက်ကဘသူတွေတေးတယ်လဲဘလောက်ကြဆုံးတယ်လဲဘလို့ကြဆုံးတယ်လဲအဲ့တော့ကြော်ကြော်ဆိုတဲ့ကောင်ကဒီနေ့သူ့မိမနဲ့အိတ်နေလားတော့မသိဘူးသူတို့ဘက်ကသူဘလောက်ကြဆုံးတယ်ဆိုတာ तू မသိနော် तू မသိဘူးအကောမတူလာရေး तू မသိဘူးအဲ့လောက်ဒီမသိဘူးဆိုကြတော့ကွာသူတို့ဘက်ကဘလောက်ဒီအုံနောက်ဒီညံပြင်းလဲဆိုတာဒါကျွန်တော်တို့ကသုံးသပ်လို့ရတယ်ညံပြင်းတယ်ဒီအကြမ်းမဲ့စစ်ကောင်စီဘက်ကလူတွေကညံပြင်းတယ်အစင်းစားတွေးခေါ်ညံတာမရှိဘူးအုံနောက်လည်းမရှိဘူးသူတို့ဘက်ကဘလောက်ကြဆုံးတယ်ဆိုတာကိုလည်းမလေးလာဘူးရှေ့တန်းကသာလွတ်လိုက်တာနော်စိတ်မဝင်စားဘူးအချမ်းမဲ့စစ်ကောင်စီတွေဘာကြောင့်ကြဆောင်းရလဲတလားသူတို့ရှေ့တန်းကိုလွတ်လိုက်တဲ့သူတွေအားလုံးကိုတည်ဆင်းနေထည့်ပြီးတာဒ
kalau ni tiga cinti berasi. Asal kerja tu lah, tiga ni terhalau. Si ni mana lu lagi luli, anu, kau ni kalau ni tiga cinti lah tiga berasi sura seminggu ni tu lah, lu dali. No, lu atas cangguk, tamu tanah sejajar ni tu, si dia mula dah mahu, jangan sekarang siapa. Alam yo, alor. Since we are solution, through a jam and second, see Bagan Luria, Outdansa, a Yansa. Laung and Ariboma, Ochoda, Laung and Ariboma, Simana, Laung and Ariboma, Chichet, a young Outdansa. That win is on my door. I would rutti ran up through Kisan and Patavichan of Yore. Genola said. No, Genola said, through Bagalue. Ta bow for Janil, through a Taiwan Madi, oh no, a Tidia, Senoran, Saint Genodia, Dinate D. Chandi. Through a prep for my dama. My man can get some pianize on Mishibu, Senna Nize on Mishibu, so I love your jar. Debuera, Pidurian, Sanna, you need Omare. Sanna, you omare. Piduria, Sabi, on Bensini, Omare. Manapian, and I'm a bit, the Bacal and I'm a bit, Panagal and I'm a bit. Sian, be on my solo. Hello. A jamasigon, you go bamboo need it. The Yokum unit. Now, so, Diwali that can wally me. A jamasigonsi, your man can go low and manize ya. A jamasigonsi, bamboo need it. Detail communicate. Now so papi domedra. Salam babi or congo gum. No. Bluma simgi in our mamma. Aram you sing with Rory, shout to Harley. No? And a good solution. Mino alone in la gaba. The janga laima, mino a jamasigonsi, but that alone in la gaba. Adi alone, impotent a table may worry. Tadoli, David Maybari, Eddie Alongi Lacoba, Sugroma Genrua, Pioniare, no? Ero, Truan, the Mewa Senior, Poulaune, Poulaun Sura Paladilla, Akuma the whole powder, Poulaun Sura Palle, a long twat, a shame trouble, a long twat, Poulaun Sura Palle, a long twayam, a shame trouble, a long me, Truan, the Mewa Senior, a long me twam. Simetoya, no, eight time. Ero, da, ligigo ne batabromas, sikonsi bagani, a longa, just sona, lizejo. Pirochin tinimanama, sa ena sibon corore, papu toile, through pew ware, through yes can you subjata on pewale. No? Eram yuliwa, terenia, dao chow. Ero, A chamasigon senior patabromale, da general pidu lugale, kaba sin in a tea. Nakini, kesarigo, general rale, a tea got lochani leche. Oh, Manadoana, pio yuavi. Japan kesa. Japan yakuza kan kesa. A karetima tapio ome. Puesi doan, a kuwa lu, a yaw bong, natown she as well. Natown loa, the karetima, the Italian atombiva. Japan kesa, a good young honey, eh? Da, American patabroma, a kuda, pamitae, one, or the ho, below dominate. Lena Mauku Gesa, the carnet di Mabiome. The carnet of Viva. Hello, the Lena Mauku Gesa, the American Apatabroma, Lena Mauku Gesama. General, two jajas, the galong the long parade. Ara pan solution, Muisiwa. Muisiwa. Get General Mego Mimebia. Good, we don't like ma, Pidu Batodari along a Muisiwa Lomela. Muisiwa Lomela. Never mat the dream mediariga, a good general Piorega, the dream mediaria, Piore Cajero, Lemmanagana Patabi Lena Kanya, a puesu viroma, Lom Yoro, Piorhare. Tapisino Miare Gesa. Tame Lena Kanya look, Piorhano. Tame Edimane Piorhana, now the Sagalon Tolonchi, Muisiwa Bale. Tilena di Wome, Tame Muisiwane, through Lele Lome Gesa Pongs and Juan, Nepone, Muisiwa Jawajiane, Bani. Ero the Karishin Jabime. Now, my best Lugale, the Nakin, a Kaisan, a Patabiroma, a Karashimida, the Lumu Kaisavana, the Lumu di Japan, Yakuza, Panga and a Kaisan, a Pamam Sangu, the Shimjana. Okay, the Piatana General Shimbime. A Mesua Japan, Dore Kama, Midon Sansuja, Japan, Dore Kama, Japan, Nan, a Patate, Pokuri, no? Japan, Pini, a Patate, Pokuri, and you wego, Kanganane, a Mesua, Payakun Yanga. Mesua Penang Metodawa. To get a tatana poguri in a tule. Now England Dolu Shinle, England Penema, Elizabeth in a tule, America Metoda, Ozibetota, Chaitin Nagnatoa, a Mesua, a tatana poguri in a tule. Okay. A Mesu Alutuare Kama, Yaman, Timale Tuligam, Mesu Chaitin, Mugutua. Mesu Sagao, Alo, and Nathan. Kava Kisinule, a Mesutua. Nangajai, when you turn out, Mesua, you turn out.
အဲ့တော့အထက်တန်းကပုဂ္ဂိုလ်ရင်းနဲ့ပဲအမေစုကတော့တွေ့တယ်စကားပြောတယ်တင့်အောင်တင့်တယ်ပေါ့နော်ဒါကဘာအဆင့်ကိုပန်းပန်းနဲ့အဆင့်ကိုအမေစုကဖျက်တန်းတယ်โอเคကျွန်တော်တို့နေဦးတော်လိုင်းကြီးမဖြစ်ခင်မှာဂျပန်နိုင်ငံကိုနောက်ထပ်ဘယ်သူတယောက်သွားတည်လဲဆိုလို့ရှိရင်တန်းထီးသွားတယ်ကြက်ခိုင်နဲ့ဖွံ့ဖြိုးအတင်းရတန်းထီးဆိုတဲ့အဆင့်နော်ပြီလားပြီးတယ်မလားတန်းထီးတန်းထီးအဲ့ဒီတန်းထီးရနဲ့သွားတယ်တန်းထီးသွားတဲ့အခါမှာဂျပန်နိုင်ငံကတကယ်အဆင့်တန်းရှိတဲ့တန်တမန်တွေနဲ့တွေ့ခွင့်မရခဲ့ပါဘူးတန်းထီးသွားတဲ့အခါမှာဘာတွေပဲစီစဉ်ခဲ့လဲတိလားအဲ့လိုမျိုးမြေအောက်ဂိုင်းနေတဲ့တန်းထီးတွေ့ခဲ့တယ်မြေအောက်ဂိုင်းနေတဲ့အခုဒီလိုမျိုးဒီမြေဒီအာဒီမြေအောက်ဂိုင်းနေနော်မြေအောက်ဂိုင်းနေနဲ့ပဲတွေ့ခဲ့မြေအောက်ဂိုင်းနေနဲ့တွေ့ခဲ့တယ်ဒီအချမ်းမစစ်ကောင်စီကသူတို့ကအာဏာသိမ်းဖို့ကိုစီစဉ်ခဲ့တာဒီလွန်ခဲ့တဲ့ NLD အာဏာရခဲ့ကသူတို့စီစဉ်တာအာဏာပြန်သိမ်းမယ်ဆိုတာသူတို့ကစီစဉ်တာနောက်လွတ်တော်ထဲမှာအစိတ်အသားကိုထည့်ထားတာကလည်းရည်ရွယ်ချက်မဲ့အကြောင်းမဲ့မဟုတ်ဘူးပြဿနာဖြစ်ဖို့အတွက်ကိုထည့်ထားတာကန့်လန့်တိုက်ဖို့အတွက်ကိုလည်းထည့်ထားတာအဲ့ဒါကလည်းသူတို့ကန့်လန့်တိုက်ခြင်းလို့တိုက်နေအောင်မဟုတ်ဘူးအချမ်းမစစ်ကောင်စီကသူတို့ပြန်အာဏာသိမ်းဖို့အတွက်အစီအစဉ်ကိုစွဲပြီးသားအမေစုကလည်းသိတယ်ဒီအချမ်းမစစ်ကောင်စီရဲ့အဖွဲ့တီထပ်ပြီးတော့မှနောက်ကျောကိုဓာတ်နဲ့ထိုးပြီးတော့မှသူတို့လုံနေကြအကွက်တိုင်းသူတို့ထပ်လုံလာအောင်မယ်ဆိုတော့လည်းသိတယ်ပြီးပြီးသားအဲ့ဒီတော့အဲ့ဒီဂျပန်ကိစ္စနဲ့ပတ်သက်ပြီးတော့မှတန်တီးကသွားတဲ့အခါမှာဂျပန်အထက်တန်းလွှာတွေကမတွေ့ခဲ့ဘူးဒီကြက်ไก่เนี่ยဖွံ့ဖြိုးရေးအတင်းနဲ့တန်တီးကိုတွေးခွင့်လည်းမရပါဘူးအဲ့တော့တန်တီးကဘသူအဖွဲ့နေပဲတွေ့ခဲ့သလားအဲ့ဒီမြေအောက်ဂိုင်းအဖွဲ့တွေနေပဲတွေ့ခဲ့တယ်အဲ့ဒီမြေအောက်ဂိုင်းတွေနေပဲတွေ့ခဲ့တွေ့ခဲ့တဲ့အခါမှာလည်းသူတို့မှာအကြံစီတွေရှိပြီးသားကြက်ไก่ရင်းနဲ့ဖွံ့ဖြိုးရေးအတင်းဆိုတာကသူတို့ပတ်စံအရင်ရှိပါတယ်ဘယ်ကနေဘလို့ရှိလဲဆိုတာတခါလေးပြောပြမယ်သူတို့လာတယ်နေစားက9,000ဆိုလဲပေးနိုင်တာပဲ1,000ဆိုလဲပေးနိုင်တာပဲ2,000ဆိုလဲပေးနိုင်တာပဲ3,000ဆိုလဲပေးနိုင်တာပဲ9,000ဆိုလဲပေးနိုင်တာပဲကဲဒီကိစ္စနေဒီပတ်စံနေဒီဘယ်ကနေရတယ်လဲကျန်းကင်နဲ့ဖွံ့ဖြိုးရေးအတင်းဘဲဥယောင်တို့ပဲဟင်းယောင်တို့အဲ့လိုမျိုးအဆင့်နေနဲ့တက်မလာနဲ့နော်ခင်ဗျားတို့တွေအဲ့တော့ကျန်းကင်နဲ့ဖွံ့ဖြိုးရေးအတင်းဒီနောက်ွယ်မှာငွေမဲဈေးကွက်ရှိကျန်းကင်နဲ့ဖွံ့ဖြိုးရေးအတင်းဒီပါလေနောက်ွယ်မှာငွေမဲဈေးကွက်ရှိနော်သူတို့မြန်မာနိုင်ငံကလည်းသူတို့ကိုအတိမတ်လည်းမပြုပါဘူး။နောက်ပြည်သူလူထုကလည်းသူတို့ကိုမထောက်ခံပါဘူး။အကြမ်းတိုင်းနဲ့ဖွံ့ဖြိုးရေးအတင်းကိုထောက်ခံတဲ့အဖွဲ့တွေအားလုံးကိုလက်ချိုးယူလို့ရတယ်။နော်လက်ချိုးယူလို့ရတယ်။အော်ဒီအကြမ်းတိုင်းနဲ့ဖွံ့ဖြိုးရေးအတင်းဒီအကြမ်းမစစ်ကောင်စီနဲ့လည်းဆက်နွယ်နေတယ်။ဟုတ်ပြီလား။အဲ့တော့မြန်မာနိုင်ငံမှာတခါတည်းထပ်ပြောလိုက်မယ်။မူရင်းစည်းဝါးကိုဘယ်နေရာမှာချက်တယ်လဲဘယ်နေရာမှာပြုတ်တယ်လဲဆိုတာအကြမ်းမစစ်ကောင်စီကအသိဆုံး။အကြမ်းမစစ်ကောင်စီကအသိဆုံး။ကျွန်တော်တို့ NLD လက်ထက်တုန်းကကျွန်တော်တို့ NLD လက်ထက်တုန်းကကျွန်တော်တို့မွေးစေဝါကျွန်တော်တို့တနေရာမှာကျွန်တော်တို့ဖမ်းမိတယ်ဗျာဖမ်းမိတဲ့ဟာကိုကျွန်တော်တို့ဒါကြည့်လိုက်လုံးဝချက်ပြုတ်နေတဲ့ဟာတွေကိုအိုးတွေကိုခွက်တွေကိုအကုတ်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 အဲ့ဒီကိစ္စကျွန်တော်တို့ဒီနေ့ဒီချိန်ဒီချက်ပြောင်းခပြောင်းပြောင်းနေတယ်အဲ့ဒါရင်သိလားဖမ်းမိလား NLD လက်ထက်တုန်းကလေတမရကြီးဦးဝင်းကြီးလက်ထက်တုန်းကကျွန်တော်တို့ပေါ်လာတယ်လေမွေးစေဝါချက်ပြုတ်တာလေမွေးစေဝါချက်ပြုတ်တဲ့နေရာတခုကျွန်တော်တို့အကြမ်းနဲ့ကြကျွန်တော်တို့မိတာလေအဲ့ဒီသတင်းကပျောက်နေတယ်နော်အဲ့ဒီသတင်းကိုဘယ်လိုစင်ရင်လဲဆိုတာကိုကျွန်တော်တို့မလာတော့ပျောက်သွားတယ်အဲ့တော့မြန်မာနိုင်ငံမှာဘယ်နေရာမှာမွေးစေဝါချက်ပြုတ်တယ်လဲဆိုတာအကြမ်းမဆစ်ကောင်စီအတိဆုံးအကြမ်းမဆစ်ကောင်စီအတိဆုံးမြန်မာနိုင်ငံမှာလက်နက်ကင်အဖွဲ့တွေရှိတယ်အဲ့ဒီလက်နက်ကင်အဖွဲ့တွေကအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းတဲ့အဖွဲ့တွေဖြစ်တယ်အဲ့ဒီလက်နက်ကင်အဖွဲ့တွေအားလုံးကလည်းအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းစားသောက်ခြင်းပဲအဲ့တော့ဒီလိုမျိုးမူရေးစေဝါနဲ့ပတ်သက်ပြီးတော့မှချက်ပြုတ်တဲ့ကုန်ရမ်းတွေကိုဒေတာတွေအားလုံးကိုအကြမ်းမဆစ်ကောင်စီအကုန်သိတယ်။ကြက်ငါရင်နဲ့ဖွံ့ဖြိုးရေးအတင်းအကောင်တွေအကုန်သိတယ်။တန်းထီးအကုန်သိတယ်။မူရေးစေဝါနဲ့ပတ်သက်ပြီးတော့မှကျွန်တော်တခါနဲ့ပြောလိုက်မယ်။တန်းထီးရပွဲစားအကြီးစားတော့ခင်ဗျားတို့တန်းထီးရပွဲစားအကြီးစားမူရေးစေဝါနဲ့ပတ်သက်ပြီးကြက်ငါရင်နဲ့ဖွံ့ဖြိုးရေးအတင်းအကောင်တွေအကုန်လုံးကပွဲစားအကြီးစားနာနာလှမြင့်အကျိုးတွေဆောက်ရမ်းတင်နေတယ်သူလုံးဝမဆက်ဘူး NLD လက်ထက်တော့အကျွေးတွေအများကြီးပဲနန္နာလာမြင့်သူ့ရဲ့စီမံကိန်းတွေမှာအကျွေးတွေအများကြီးပဲတကယ်တကယ်အရေးကြီးမယ်ဆိုလို့ရှိရင်ဒီကြက်ခိုင်နဲ့ဖွံ့ဖြိုးရေးအတင်းကိုအကြမ်းမဆစ်ကောင်စီအရေးကြီးပါမှာတန်းစီနေတာပဲဒါပေမဲ့အကြမ်းမဆစ်ကောင်စီလုံးဝအရင်းမြူဘာကြောင့်လဲသိလားသူနဲ့အတူတူမင်းအောင်လိုက်ရင်အားနိုင်ချက်ကိုတန်းထီးသိတယ်မင်းအောင်လိုက်ဒီဘလို့ဥပါနေပေါက်လာတယ်လေဘလို့အဆင့်တန်းနေပေါက်လာတယ်လေဘလို့ပုံစံနေပေါက်လာလဲဆိုတာတန်းထီးအုံသိတယ်စုံဝင်အားနိုင်ချက်ကိုလည်းတန်းထီးသိတယ်နော်
ပွင့်ပွင့်လင်းလင်းပဲပြောပြမယ်ဒီကိစ္စလေးဒီကိစ္စတန်းတီးလို့ဘာလို့ဆိုတာနိုင်ငံရေးလုပ်နေမှာမဟုတ်ဘူးနိုင်ငံရေးဆိုတာဘန်းပြမွေးစေဝါနဲ့ပတ်သက်ပြီးတော့မှအများကြီးမှောက်ခိုလောက်တယ်အဲ့တော့ဂျပန်သူတို့သွားတယ်သွားတယ်ဆိုတော့သူတို့အာဏာသိမ်းမယ်ဆိုတာလည်းသူတို့သိတယ်ဒီအာဏာသိမ်းလို့ရှိရင်လည်းသူတို့နှစ်ပေါင်းများစွာတော့သူတို့ဆုံးရှုံးမှုတွေကြုံခဲ့ရတယ်သူတို့သိတယ်နော်အဲ့တော့တန်းရွှေလက်ထက်တော့ကိစ္စပုံစံနေနဲ့လည်းသူတို့လုပ်ခဲ့တဲ့ကိစ္စကြီးလည်းသူတို့မှာအဆုပ်ကြီးကြီးရှိရပါတော့နောက်ဆုံးအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်တော့ဒီကောင်နေဒီဘိန်းဖြူနဲ့ဘိန်းဖြူဘိန်းမဲနဲ့ပတ်သက်ပြီးတော့မှဒီကောင်နေဒီပတ်စံပြေရှာအကြမ်းမဆစ်ကောင်စီအာနာစသိမ်းတဲ့အခါမှာမြန်မာနိုင်ငံမှာရှမ်းပြည်နယ်ရဲ့ဟိုဘက်အရှေ့ပိုင်းကြီးမှာဘိန်းအရန်ဆိုင်တာဘိန်းအရန်ဆိုင်တာအဲ့ဒါတွေကိုတွားကြည့်လိုက် DBB ကလည်းပြောပြတယ်ရှမ်းပြည်နယ်ဟိုဘက်အရှေ့ပိုင်းကြီးမှာဘိန်းဖြူတွေအရန်ဆိုင်လာတယ်ဆိုင်လာမှာပေါ့ဒီကောင်နေဒီအဲသူတို့တွေဒီအဲသူတို့ပတ်စံတွေဒီငွေမဲလဲဖြစ်လာတယ်ပြီးတော့တံမိုးလည်းမရှိတော့ဘူးပြီးလို့ရှိရင်သူတို့ဒီလိုမျိုးအာနာသိမ့်ပြီးလို့ရှိရင်စစ်သားတွေလည်းဘိုးဆိုးပဲဆက်ပြီးမယ်ဆိုတာဒီကောင်တွေကကျူတွက်ပြီးသားကျူတွက်ပြီးသားဆိုတဲ့အခါကျတော့အရှင်းဆုံးပြောပြမယ်ဗျာသူတို့ဒီလိုမျိုးကိစ္စနဲ့ပတ်သက်ပြီးတော့သူတို့တွေဒီဆုံးရှုံးမှုကြီးကြုံမယ်ဆိုတာလည်းသူတို့ကကျူတွက်ပြီးသားအစိုးအကောင်ဒီကောင်တွေအကုန်လုံးကျူတွက်ပြီးသားနောက်ဆုံးလိုအပ်လာလို့ရှိရင်ဒီဘိန်းမြူဘိန်းမဲကိုကွန်တိနာရိုင်းနိုင်ကိုဒီကောင်တွေဒီဂျပန်ပို့ဒီပလန်နေနေဒီကောင်တွေရှိမှာအကုန်လုံးရှိပြီးသားရိုက်စစ်ဆောင်လို့အကြမ်းမဆစ်ကောင်စီရဲ့လူတွေတော်တော်များများကုန်သွယ်ရေးဌာနမှာအကုန်လုံးကနေရာယူထားတယ်။ကုန်သွယ်ရေးဌာနမှာအကုန်လုံးနေရာယူထားတယ်။သူတို့ဘာစိတ်ကမ်းမှလည်းအကြမ်းမဆစ်ကောင်စီရဲ့လူတွေပဲအကုန်လုံးပဲ။အဲ့တော့ပြည်သူလူထုဘက်ကနေပြမ export လုပ်မယ်ဆိုလို့ရှိရင်ပြဿနာအမျိုးမျိုးရှာတယ်။မင်းတို့ကဒီအချက်လက်မပြည့်စုံလို့ဒီအချက်လက်မပြည့်စုံလို့ပြည်သူလူထုက export လုပ်မယ်ဆိုလို့ရှိရင်အများကြီးနိုင်တာ။အေးစိတ်ကိုင်းနဲ့ဖွံ့ဖြိုးရေးအတင်းရဘိန်းယူဘိန်းမဲကုန်တင်တာတစ်စီးလောက်ကိုပို့မယ်ဆိုလို့ရှိရင်လုံးဝကိုဘာဖြစ်လဲလွတ်ပေးတယ်ကျွန်တော်တို့ပြောပြမယ်ပြည်သူလူထုမြန်မာနိုင်ငံမှာကုန်တင်တာတစည်းတွေ့တယ်မလားကုန်တင်တာတစည်းတွေ့တယ်နော်အဲ့ဒီကုန်တင်တာတစည်းတွေ့တယ်ဆိုလို့ရှိရင်ပိုင်ရှင်ပဲတိလောကစိတ်ကမ်းမှာကုန်တင်တာဘိန်းပြူတစည်းဘိန်းပြူကုန်တင်တာတစ်ခုတွေ့တယ်မလားပြင်ပိုင်ရှင်ပဲဖြစ်သွားလေပြင်ကားတစည်းကုန်တင်တာအဲ့ဒါလဲပိုင်ရှင်ပဲလေဒါပေမဲ့ဘာဖြစ်လို့ပိုင်ရှင်ပဲဖြစ်နေရလဲသိလားအကောင်အကြီးကြီးတွေကအလုံးလုံးကျွန်တော်တို့ပြည်သူလူထုကကုန်တင်တာတစ်ခုလောက်ကိုတွေ့တာနဲ့တင်ဟိုဒီအကြမ်းမဆစ်ကောင်စီတွေငွေစီဝါဖမ်းပြတယ်လို့ကျွန်တော်တို့ကထင်နေသလား No ကုန်တင်တာတစ်ခါနဲ့တွေ့တာပဲသိသေးတယ်နော်နေတိုင်းနေတိုင်းမြန်မာနိုင်ငံကနေပြီးတော့မှငွေစီဝါကုန်တင်တာတွေအများကြီးထွက်နေတယ်အများကြီးထွက်နေတတ်တိရှိလို့ရှိရင် International စစ်ဆေးရေးအဖွဲ့တွေကိုအကုန်ဝင်စစ်ဆေးခန်းကြည့်ပါလားတတ်တိရှိလို့ရှိရင်ကျွန်တော်ပြောပြတာပါမြန်မာနိုင်ငံရဲ့ဒီလိုဝါစိတ်ကမ်းတွေအားလုံးကို international နဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးအခွဲတွေကိုအကုန်လုံးစစ်ဆေးခိုင်းကြည့်ပါလားအဲ့ဒီနေရာတွေတော်တော်များများကအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့လူတွေကြီးပဲအဲ့တော့ကုံချန်းကိုဒီဘိန်းပြူဘိန်းမဲစိုက်တာတွေပြိုးတာတွေနောက်ကုံချန်းချက်ပြုတ်တာတွေအားလုံးကိုဒီလိုမျိုးဒီအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းတဲ့ရှမ်းပြည်နယ်အဲ့ဒီဘက်ကကောင်နေရှိပါတယ်သူတို့ကပူးပေါင်းစားတောက်ကြတယ်ကျွန်တော်တို့ကဘိန်းဆိုင်ပေးမယ်နောက်ချက်ပေးမယ်ဘိန်းပြူဘိန်းမဲကုံချန်းလုပ်ပေးမယ်ခဏတော့အကြမ်းမဆစ်ကောင်စီကလမ်းကြောင်းနေရှင်းပေးကုံသွယ်ရေးဌာနနဲ့ပတ်သက်ပြီးတော့မှဒါလမ်းကြောင်းနေရှင်းပေးနောက်တော့မှဒီလိုကိစ္စနဲ့ပတ်သက်ပြီးတော့မှအယောအစားလုပ်တဲ့ကိစ္စတွေအားလုံးချန်ခိုင်တဲ့ဖွံ့ဖြိုးရေးတင်ရဒီတန်းတီးလို့ဘာလို့ကအကုန်တောင်းဝန်ယူရဲရှင်းလားကဘာကြီးကယောကြီးပါကဘာကြီးကယောကြီးပါအဲ့တော့မီဒီယာမှာတက်လာတာကလက်နက်ကင်ညာဆိုတဲ့စကားလုံးတုံးထားတယ်ဒါပေမဲ့အဲ့ဒီမှာတစ်ခုပြောခြင်းတယ်မီဒီယာကတိတ်ခါကိုသူတို့ကထိန်းနေလို့တိတ်ခါကိုထိန်းနေလို့အဲ့ဒီမှာမူရစီဝါပါလာတယ်အဲ့ဒီမူရစီဝါနဲ့ပတ်သက်လာလို့ချင်းပြည်သူကဘယ်တော့မှမလုပ်ဘူးမူရစီဝါကိုပြည်သူတော်လိုင်းတမားတွေအားလုံးမူရစီဝါမလုပ်ဘူးမူရစီဝါမှန်တဲ့ရောက်ပြည်သူတော်လိုင်းတမားတွေအကုန်လုံးကဖမ်းပေးတယ်လှုပ်ပေးတယ်အဲ့တော့သူတို့တွေကနေပြီးတော့မှဘာလုပ်လဲဆိုလို့ရှိရင်အဲ့ဒီမူရစီဝါနဲ့ပတ်သက်တဲ့အရာတွေအားလုံးကိုဒီလိုမျိုးလမ်းကြောင်းတွေအားလုံးကိုကင်တာတည်တတိကင်ထားတယ်ရိုက်စစ်တတိယအင်တာနက်ရှင်နယ်ကနေစစ်နိုင်တဲ့ကောင်တွေအကုန်လုံးဝင်စစ်ပါเนาะစစ်စေးတက်တဲ့တမရာကြီးဦးဝင်းမြင့်ကိုသူတို့ဖမ်းထားတယ်တမရာကြီးဦးဝင်းမြင့်ကဘိန်းတူလမ်းကြောင်းတွေကိုအသေးလိုက်ပြီးတော့ဖော်တာเนาะအဲ့ဒါကြောင့်တမရာကြီးဦးဝင်းမြင့်ကိုမင်းအောင်လိုက်အသေးမုံတန်တိအသေးမုံအယံမုံတာတမရာကြီးဦးဝင်းမြင့်တမရာကြီးဦးဝင်းမြင့်ကအဓိကမြန်မာနိုင်ငံမှာတမရာလုပ်တဲ့ကာလတစ်လျှောက်မှာမွေးရစီဝါကိစ္စတွေကိုပဲတောက်လျှောက်ဖော်တာမွေးရစီဝါကိစ္စတွေကိုပဲတောက်လျှောက်လိုက်တာအဲ့တော့မင်းအောင်လိုက်ကလည်းဦးဝင်းမြင့်ကိုအရန်ကိုမုံတာတမနာကြီးဦးမျိုးအရန်မုံနေ။ဘာဖြစ်လို့လဲတလား။သူတို့ရဲ့စားပေါက်အကြီးကြီးပေါ့နော်။ဒီလိုမျိုးလက်နက်တီဝါတွေဝယ်တဲ့အခါမှာအယောအစားလုပ်တဲ့ကိစ္စတွေ။အခုအမေရိကန်ကလည်း
အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှလမ်းကြောင်းတွေပိတ်လိုက်တယ်စီးပွားရေးလမ်းကြောင်းတွေပိတ်လိုက်တဲ့အခါကျတော့ဟိုလမ်းကမဖြောင်းတော့လမ်းကမဖြောင်းတော့တဲ့အခါကျတော့တောက်လျှောက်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 သူတို့တွေကနေပြီးမှဒီလိုမျိုးဂျာတဆင့်ခံပွဲစားပေါ့နော်ဂျာတဆင့်ခံမွေးစေဝါပွဲစားတွေနဲ့သူတို့လက်နက်တွေလုံးမယ်ပြီးလို့ရှိရင်လက်နက်တွေလက်နက်တွေကအမေရိကန်ထုတ်တဲ့လက်နက်တွေအင်မတန်ကောင်းပါတယ်နော်အမေရိကန်ထုတ်တဲ့လက်နက်တွေကအင်မတန်ကောင်းတဲ့အခါကျတော့အဲ့ဒီအမေရိကန်ထုတ်တဲ့လက်နက်တွေကိုသူတို့လိုချင်တယ်လိုချင်တဲ့အခါကျတော့ဒိုင်းရိုက်ကဝင်လို့ကမရတော့ရုရှားရှိကဝင်မယ်ဆိုလို့ရှိရင်ရုရှားကယူကရိန်းနဲ့ဆက်ဖြစ်နေပြီတရုတ်ရှိကနေအကြမ်းဖက်စစ်ကောင်စီကဆက်ဝင်မယ်ဆိုလို့ရှိရင်တရုတ်ကအကျွေးနဲ့ပဲနှိမ်တော့မှာအကြမ်းဖက်စစ်ကောင်စီကနိုင်ငံတော်လဲပတ်နိုင်အောင်မလုပ်နိုင်တဲ့ကောင်တယောက်ကတရုတ်ရှိကဆက်လက်ခံမယ်ဆိုလို့ရှိရင်အကျွေးပဲဆက်တင်ပါလေတရုတ်ကတော့ဘာယူယူအကျွေးမှတ်တာနော်တရုတ်ကလည်းအချင်းမဟုတ်ဘူးအကြမ်းဖက်စစ်ကောင်စီမင်းပါလို့ချင်းလဲကျွန်မင်းထုတ်ထားတဲ့အရာတွေအားလုံးငါတို့မှစဉ်းစားရှိပြီလားအဲ့တော့တရုတ်ကွန်မြူနီကလည်းသူလည်းမပိုင်ချင်မရဘူးဒါပဲအပွင့်လို့ဆုံးမယ်အဲ့တော့တရုတ်စီကနေထိုက်မယ်ဆိုလို့ရှိရင်လည်းဒီကောင်တွေကအကျွေးရထက်တဲ့အောင်မယ်နော်အဲ့တော့ရုရှားစီကနေတော့မှတောင်းမယ်ဆိုလို့ရှိရင်ရုရှားကလည်းဟိုမှာယူကရိန်းနဲ့ကဖြစ်နေနောက်ဆုံးကျတော့ဒီကောင်တွေဘာလို့လဲတလားသူတို့ရဲ့နောက်ဆုံးအဆင့်ဒီမူးယစ်စီဝါတွေကိုမှောင်ခိုပို့မယ်ပြီးလို့ရှိရင်ဂျပန်ဆိုတာကအကြမ်းမက်စီကောင်စီအတိုင်းဝန် crazy အဖြစ်ဆုံးသောနိုင်ငံဖြစ်တယ်ဂျပန်နိုင်ငံကိုအကြမ်းမက်စစ်ကောင်စီအတိုင်းဝန် crazy အရန်ဖြစ်တယ်အဲ့တော့ဂျပန်နိုင်ငံနဲ့ပတ်သက်ပြီးတော့အကြမ်းမက်စစ်ကောင်စီကတောက်လျှောက်ဒီ NND လက်ထက်မှာတောက်လျှောက်တချို့တွေအများကြီးလွတ်ထားပြီးသားအများကြီးလွတ်ထားပြီးသားတချို့ကလုပ်ငန်းကိစ္စနဲ့သွားတာမဟုတ်ဘူးအကြမ်းမက်စစ်ကောင်စီရဲ့တချို့ကိစ္စတွေနဲ့သွားတာအများကြီးပဲအဲ့တော့သူတို့ဂျပန်ကိုရောက်တဲ့အခါကျတော့ဒီလိုကိစ္စတွေကိုသူကအဆတ်ဆတ်အကုန်လုံးလုပ်ပြီးသားနောက်ဆုံးအချိန်မှာတန်းထိပ်ပဲအဖွဲ့အစည်းနဲ့တွေ့တယ်ဂျပန်မှာဘယ်အဖွဲ့အစည်းနဲ့တွေ့လဲပြန်လည်လိုက်ပါတန်းနေဂျပန်နိုင်ငံကိုသွားတဲ့အခါမှာတွေ့ခဲ့တဲ့အိုင်းဝိုင်းတွေကိုပြန်လည်ကြည့်ပါအားလုံးတင်းလုံစာအကုန်ပြန်ရလိမ့်မယ်အဲ့တော့ဒီလိုမျိုးမှောက်ခိုလမ်းကြောင်းလိုင်းတွေအကုန်လုံးဒီကောင်တွေကအကုန်လုံးကချိတ်ဆက်ထားပြီးသားချိတ်ဆက်ထားပြီးသားဆိုတဲ့အခါကျတော့အဲ့ဒီကနေမှတစင်သူတို့အဲ့ဒီလိုမှောက်ခိုခိုင်းရကောင်တွေနဲ့ပေါင်းပြီးတော့မှမင်းတို့ဒီကိစ္စကိုဆောင်ရွက်ပေးနော်အမေရိကန်ကိုဒီလိုဘိန်းယူဘိန်းမပုတ်ပေးငါတို့မြန်မာနိုင်ငံအရှိပိုင်းမှာတော့ဆိုင်ပေးမယ်လုတ်ပေးမယ်အကောလုံးလုတ်ပေးမယ်နော်တည်တဲ့လမ်းကြောင်းနေမင်းတို့ကွန်တိနာလိုက်ကစနော်တီလိုဝါစိတ်ကားနေပို့မယ်ကိစ္စရဆောင်ငါတို့အားလုံးတောင်းယူပေးမယ်ပြည်သူလူထုကိစ္စအောင်အတာထားပြည်သူကအခုနိုင်ငံကြီးမှာရှုပ်ထွေးနေတယ်ဒီကိစ္စတို့အောင်ဆိုင်နေမှာမဟုတ်ဘူးပြည်သူကနိုင်ငံကြီးနဲ့ပတ်သက်ပြီးတော့မှတောက်လဲပြဿနာတွေဖြစ်နေတဲ့ကိစ္စတွေအားလုံးမှာပြည်သူလူထုကဒီကိစ္စအောင်ဆိုင်နေမှာမဟုတ်ဘူးအဲ့တော့တီလိုဝါကိစ္စစိတ်ကားနေတော့လွတ်လွတ်ကျွတ်ကျွတ်နဲ့ကွန်တိနာအခုနိုင်ငံကြီးကမကောင်းတာနော်အကြမ်းမစစ်ကောင်စီတည်အဲ့လိုမူးယစ်စေဝါနဲ့ပတ်သက်ပြီးတော့ကွန်တိနာလေးကိုပို့တာတီလိုဝါစိတ်ကန်းကြီးအများကြီးပဲကျွန်တော်တို့ပြည်သူလူထုကအဲ့ဒါအာရုံမဆိုင်နိုင်လို့ပိုက်ရှင်းမဲမဟုတ်ဘူးအဲ့ဒီကိစ္စတွေအားလုံးကိုစီစဉ်ပြီးတော့မှကင်တွယ်နေတယ်တန်တိပြောက်နေတယ်ဆိုတာအဲ့ဒါတွေပါတာပေါ့တန်တိငြိမ်နေတယ်ဆိုတာအဲ့ဒါတွေပါတာပေါ့နော်အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့တန်တိငြိမ်နေပေါ့ဘာကြောင့်လဲဒီကိစ္စကသူစီစဉ်နေတယ်အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လူတွေအားလုံးကသူတာဝန်သူကြေကြတယ်တိလားနိုင်ငံကတော့မဖွံ့ဖြိုးတိုးတက်အောင်တော့မလုပ်တတ်ဘူးသူတို့တာဝန်တွေကတော့သူတို့ကြည်အောင်တော့သူတို့လုပ်တတ်တယ်အဲ့တော့တန်တရားအဲ့လမ်းကြောင်းကြီးကျွမ်းနေမောက်ကိုလမ်းကြောင်းကြီးကျွမ်းနေဟုတ်ပြီလားအဲ့ဒါမျိုးဘာဖြစ်လို့ဆိုတော့သူတို့ရဲ့ဒီကြမ်းကြိုင်နဲ့ဖွံ့ဖြိုးရေးအသင်းအကောင်တွေအားလုံးလာစားပေးခဲ့တယ်လေဒီမောက်ကိုကိစ္စရင်းနဲ့ပဲသူတို့လာစားပေးခဲ့တာပေါ့ပေါ့ပဲ့ပဲ့ကိုပေးခဲ့တာအင်တလုံးလို့ချင်းလာပြစ်ပေးလိုက်တယ်နော်ကားတစ်စီးလို့ချင်းလာပြစ်ပေါက်ပြီးပေးချလိုက်တယ်နော်သူတို့ကိုပြန်ပုံကန်ပြီးရပါပဲအဲ့တော့ဒီလိုငွေမဲတွေအခုအကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးငွေမဲလက်ခံထားတဲ့ကောင်တွေအားလုံးအခုဒူးနဲ့မြေကြီးတုံနေရတယ်။ဒူးနဲ့မြေကြီးတုံနေ။ဘာကြောင့်ဆိုတရားမဝင်တော့ဘူးလေ။တရားမဝင်တော့တဲ့ကိစ္စလေးဆိုတော့အကြမ်းမစစ်ကောင်စီရဲ့လက်အောက်ခံတွေငွေမဲကင်ထားတဲ့ကောင်တွေအားလုံးအခုအယံကိုဒူးနဲ့မြေကြီးတုံနေတယ်။မနဲ့အယံထားပြီဆိုတော့လည်းသူတို့မှငိုနေရပြီ။စိတ်မချရအောင်။အလိုတွေဖြစ်နေ။အဲ့ဒီကိစ္စတွေဖြစ်နေ။အဲ့တော့အခုဒီကိစ္စတွေကလည်းဒါဒီတန်းလေးတို့ဘာလို့ကင်ထားတဲ့ကိစ္စတွေလဲ။အဲ့တော့ပြည်သူလူထုကလည်းဒီလမှာအကြီးအကျယ်ကိုငှက်ပြမယ်ငှက်ပြမယ်ငါတို့ရဲ့တက်ကတ်ကငှက်ပြမယ်ဟေးငှက်ပြမယ်ငှက်ပြမယ်ဟေးငှက်ပြမယ်ဆိုပြီးတော့မပန်းဆလိုကလည်းအဲ့ဒါကြီးချနေတာပဲလုံနေတာဒီကဘာလုံးမှရှိနေပြည်သူကလည်းအဲ့ဒါကြီးပဲတက်နိုင်ငံလုံးမှရှိနေပြည်သူကလည်းအဲ့ဒါကြီးအဲ့ဒါကိုအကြမ်းမစစ်ကောင်စီအတိတ်ကြအယမ်းကြအဲ့တော့မလုပ်တော့လဲပုံမရိုက်တာပေါ့ပြီးလို့ပြောမပန်းဆလိုနဲ့ပတ်သက်တဲ့ပေအတူထွက်လာတယ်တိုက်ဆိုင်မှုမဟုတ်ဘူးไก่ใส่มุมไม่ถูกเอาซงทูชะจินทูชะจินดีล่ะทูชะจินเนี่ยอกั่ดิตรุก็ซวยทาพี่ล่ะแต่แม้มาปั้นสรว่ายังป้าเลยเนาะดีเบ้ดิจม้าเป้ไม่ออกป่าว
ကျမရဲ့လက်အောက်မှာဒါနေကျမတို့နဲ့ပတ်သက်ပြီးတော့မဟုတ်ပါဘူးတခါလေး post ခုတင်နေအဲ့ဒီပေးအတုကိုတခါလေးကြီးညာထားပြီးသားအဲ့နဲ့သတင်းမီဒီယာတွေကအခုတက်လာပါတယ်ဒီဂျပန်ယာကူဇာဂိုင်းနဲ့ပတ်သက်ပြီးတော့မသိတဲ့အခါမှာအဲ့ဒီမှာနှစ်ပိုင်းရှိတယ်လက်နက်ကင်များအဖွဲ့ဆိုတော့ဟုတ်ပါတယ်မြန်မာနိုင်ငံမှာလက်နက်ကင်အဖွဲ့တွေအများကြီးရှိပါတယ်ဒါပေမဲ့မူးစေဝါပါလာပြီဆိုကြတော့အဖြူနဲ့အမဲတဲကွဲတဲကွဲတယ်ကျွန်တော်တို့တော်လိုင်းတမားတွေအားလုံးငွေဦးတော်လိုင်းမှာပေါင်ဝင်တဲ့သူတွေအားလုံးကပြည်သူကကြွေးတဲ့ထမင်းစိတ်ရင်းတက်နေတဲ့စားနေတာစိတ်နဲ့စစ်ပီးဆောင်တွေလည်းကျွန်တော်တို့ပြည်သူလူထုကကြွေးတာထမင်းเนาะပြီးလို့ချင်း PDF တွေအစားအကုန်လုံးတင်နှက်တက်တာအစားကျွန်တော်တို့ပြည်သူလူထုပဲအဲပုံမြင်လင်းလေးပြောရမယ်ဆိုလို့ရှင်ဖနက်တော့ဝယ်ပေးတယ်အင်ကြီးဝယ်ပေးတယ်ခေါင်းစုပ်ဝယ်ပေးတယ်စောင်းဝယ်ပေးတယ်ကျွန်တော်တို့ပြည်သူလူထုကအစားအဆုံးကုန်စင်တာလေပြည်သူလူထုရဲ့ဒီနှစ်ဘုရားချွေချီမာတိကြတဲ့ပတ်စံနေနေပဲအကုန်စင်တာလေရှင်းရှင်းပြောရမယ်ပြည်သူလူထုကကိုရှောက်ခဲ့တဲ့တော်လိုင်းလမ်းမှာဘယ်လိုငွေသုံးလဲဆိုတာပြည်သူလူထုကအသိဆုံးရှင်းရှင်းပဲပြောပြမယ်ဒါရှင်းလို့ရတယ်အဲ့တော့မွေးစည်းဝါပါလာပြီဆိုကြတဲ့ခုကတခါလဲပြောလိုက်မယ်အဲ့ဒီမွေးစည်းဝါဘယ်နေရာမှာကုန်ကျန်းရှိတယ်လဲဘယ်နေရာမှာစိုက်ပျိုးတယ်ပြီးတော့မှဘယ်နေရာမှာချက်ပြုတ်ပြီးတော့မှဘယ်ကောင်တွေကလမ်းကြောင်းရှင်းပေးတယ်ဘယ်ကောင်ကတော့ပွဲစားလုပ်ပြီးတော့မှမြန်မာနိုင်ငံဘယ်စိတ်ကန်းကနေပြီးတော့မှဂျပန်ကိုကုန်တင်တာနဲ့ပို့တယ်ဆိုတာကျွန်တော်ပြည်သူလူထုကအားလုံးကသိပြီးသားပြီးလို့ရှိရင်အမေရိကန်ကပိတ်ဆို့မှုဆိုတော့အမေရိကန်ကိုဓာတ်ရိုက်ဆက်သွယ်လို့မရတော့ဘူးဒီလိုမျိုးတဆင့်ဂျာကန်နဲ့တွားမယ်အဲ့တော့ဒီကိစ္စတွေအားလုံးက CIA ကလိုက်နေပြီအမေရိကန် CIA ကလိုက်နေပုံမှန်ဒီကိစ္စတွေအားလုံးအဲ့ချိန်ကျတော့နေတစ်မြန်မာဒီအကြောင်းတရားလေးကိုကြိုပြောခဲ့ပါတယ်ဆိုတော့ကိုနားလည်တာပါဒါအမီးကျွေးတာကျွန်တော်ထက်ကို CIA ကတော့ပါတယ်ကျွန်တော်တို့ထက်တီကိုအများကြီး CIA ကမျက်လုံးပေါင်းတောက်တောက်အကုန်ကြည့်ထားပါတယ်နော် CIA ကတောက်တောက်ကြည့်ထားပါတယ်နော်အကြမ်းမစစ်ကောင်စီအတွင်းပိုင်းကိစ္စတွေအားစား CIA အဖွဲ့တွေအကုန်လုံးသိပါတယ်အဲ့တော့ဒီကိစ္စတွေအားလုံး CIA အကုန်လုံးသိတယ်မနေ့တုန်းကနေတိကဒါလေးကိုအရေးအမှုပဲပြောပြတာနော်အဲ့တော့သဘောပေါက်လာပြီလားပေါက်လာပြီလားရှင်းပြီလားဒါကိုယ့်ရဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှကိစ္စတွေအားလုံးဟုတ်ပြီလားအဲ့တော့မြန်မာနိုင်ငံမှာအကြမ်းမစစ်ကောင်စီသူတို့နဲ့ပတ်သက်လာတဲ့အမှုဆိုရင်ချက်ပြောက်ငှက်ပြောက်ပဲဖြစ်တာနော်ချက်ပြောက်ငှက်ပြောက်ပဲမြန်မာနိုင်ငံမှာအကြမ်းမစစ်ကောင်စီခေါင်းပိုင်းတွေပြောင်းမှုလို့ရတယ်။အားလုံးပြောင်းဖို့ကျွန်တော်ပြောတာမဟုတ်တော့အကြမ်းမစစ်ကောင်စီခေါင်းပိုင်းတွေပြောင်းမှုလို့ရတယ်။တက်မတော်တန့်မှုအတွက်ခင်ဗျားတို့ဒီအကြမ်းမစစ်ကောင်စီတက်မတော်တန့်မှုအတွက်အဲ့ဒီအထက်ပိုင်းကကောင်တွေအားလုံးဒါဘာလို့အောင်မလဲဆိုရှင်ပယ်ထုတ်ဖို့အတွက်လိုအပ်ပါတယ်။အဲ့ဒါမှသာလေစစ်မှန်တဲ့ခေါင်းဆောင်ကအုတ်ချုံမှသာလေလက်အောက်စစ်သားတွေကလည်းအတွီးခေါ်အမှန်အယူဝါဒအမှန်ညီသူတို့ရတော့မှာ။နော်အခုကအဲ့ဒီဖြစ်ပါအဲ့ဒါကြောင့်အကြမ်းမစစ်ကောင်စီအတိုင်းဝိုင်းပုံကိုယ်တွေဒီတိုက်အိမ်တွေဟိဟိတွေစောက်တာခင်ဗျားတို့တွားပြီးတော့မှအထင်မကြီးနဲ့အကြမ်းမစစ်ကောင်စီအတိုင်းဝိုင်းပုံကိုယ်တွေပြိုင်ကားနေဒစီးပြီးနှစ်စီးပြီးသုံးစီးပြီးလေးစီးပြီးဝယ်တာတွေအထင်မကြီးနဲ့နော်အကြမ်းမစစ်ကောင်စီအတိုင်းဝိုင်းပုံကိုယ်တွေကလပ်တွေတစ်ခုပြီးတစ်ခုပြီးတက်မိမတွေမင်းငယ်တွေတယောက်ပြီးတယောက်ပြီးထားအထင်မကြီးနဲ့အထင်မကြီးနဲ့ဒီရာတွေဒီဘယ်လိုမျိုးဖြစ်လာတယ်လဲဒီအချက်လက်တွေဒီဘယ်လိုမျိုးဖြစ်လာတယ်လဲဆိုတာကျွန်တော်တို့ကအကျိုးအကြောင်းအကုန်လုံးစစ်ပြီးတော့မှတုံ့တက်ပါနော်အရင်တော့ကတော့ဟာအကြမ်းမစစ်ကောင်စီလေးအမလီတို့အဖွဲ့တွေကားတစည်းပြီးချင်းချင်းတည်းပြောင်းလိုက်တာပဲပေါ့နော်ကျွန်တော်တို့ရအားလုံးကဘာဖြစ်လဲသဘောတွေကျတယ်အဲ့ဒါတွေအားလုံးကဘာလဲဆိုလို့ရှိရင်အဆောင်အယောင်ပါအဆောင်အယောင်အတုလို့ခေါ်တယ်နော်အဆောင်အယောင်အတုအဲ့တော့ပြည်သူအစိုးရဆိုတာကပြည်သူကစင်မှပြည်သူကတင်ပေးမှပြည်သူကလုံမှအဲ့ဒါအစစ်နော်အခုကအဲ့ဒီအစ်စ်ဘက်ကိုရောက်သွားပြီအဲ့တော့အပွင့်လင်းဆုံးပြောပြမယ်မြမနိုင်ငံကြီးကဒီလိုပဲအမေစုကစားကစားကိုဒီလိုပဲရည်နေမှာဒီလိုပဲရည်နေမှာမြမနိုင်ငံကိုပြည်သူလူထုပဲအုပ်ချုပ်နေတာမြမနိုင်ငံကိုဘယ်သူပဲအုပ်ချုပ်နေရလဲပြည်သူလူထုပဲအုပ်ချုပ်နေတာပြည်သူလူထုကအုပ်ချုပ်တဲ့ပြည်သူလူထုကဘာသာသာသနာမခွဲခြားဘူးလူမျိုးကြီးမခွဲခြားဘူးဘာကူမှမခွဲခြားပဲနဲ့မြမနိုင်ငံကိုအခုစီမံနေတယ်အုပ်ချုပ်နေတယ်အကြမ်းမစစ်ကောင်စီကိုကောင်းကောင်းအမြင်လှန့်နေတယ်။အခုတဖြည်းဖြည်းနဲ့လည်းဖျဲသည့်အတိုင်းဝိုင်းတွေကလည်းသဘောပေါက်လာပြီ။မျက်စိတွေပွင့်လာပြီ။အမြင်တွေပွင့်လာပြီ။နော်။အမြင်တွေပွင့်လာပြီ။မျက်စိတွေပွင့်လာပြီ။နောက်ပြည်သူလူထုဘက်ကလည်းအယောအဆလည်းကြီးလာပြီ။နော်။ကြီးလာပြီဆိုတော့ဖြည်းဖြည်းချင်းသဘောပေါက်လာပြီ။ဖြည်းဖြည်းချင်းသဘောပေါက်လာပြီ။အဲ့တော့အကြမ်းမစစ်ကောင်စီကရှေ့လျှောက်ကကြာဆုံးဖို့ပဲရှိသွား။အခုလည်းတို့ဒီနေ့ပပဆက်ဆက်ရရဆက်ဆက်တို့ကြာဆုံးပါတယ်။နော်။အဲ့ဒါမျိုးအဲ့တော့ကျွန်တော်ပြောချင်တာကဒီဂျပန်ကိစ္စနဲ့ယာကူဇာကိစ္စနဲ့ပတ်သက်ပြီးတော့မှလည်းအုံတော့ထင်ပါတူလို့တူလို့လုံးမနေနဲ့သဘောတဘာဝလေးကိုကျွန်တော်ဒါရှင်းပြလိုက်ပြီသုံးသက်ချက်ပေါ့နော်သဘောတဘာဝဒီလိုရှင်းပြလိုက်ပြီ
ဒီလိုလမ်းကြောင်းတွေဒီလိုလမ်းကြောင်းတွေရှိပြီဒီလိုလမ်းကြောင်းတွေလမ်းကြောင်းတွေသူကသတင်းမီဒီယာတွေမှာလည်းတင်ထားတာမြန်မာနိုင်ငံလက်နက်ကိုင်များအဖွဲ့ဆိုတဲ့စကလုံးတုံးထားတော့ပြည်သူအားလုံးကနည်းနည်းလေးအုံနောက်ကနည်းနည်းလေးရှုပ်သွားတာပေါ့နော်ဒီသတင်းကြီးကတက်လာတဲ့အခါကျတော့ရှုပ်သွားတယ်ဒါပေမဲ့ကျွန်တော်တို့ကဗာသတိထားမယ်ဆိုမူရစ်စေဝါပါလာတဲ့အတွက်ကြောင့်အဲ့ဒီမူရစ်စေဝါဘယ်အတိုင်းဝိုင်းလာတယ်လဲကျွန်တော်ရိုက်စစ်ဆရာမလို့ဘူးအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပမာမူရစ်စေဝါဘယ်နေရာမှာချက်ပါတယ်ဘယ်နေရာမှာလုတ်ပါတယ်ဘယ်အတိုင်းဝိုင်းကတည်ပါတယ်ဆိုတော့သူတို့ဖျက်တိအတိုင်းဝိုင်းကောင်တွေအများကြီးတိဒါရီကရိုက်စစ်ဆရာမလို့သူတို့လူတွေကလူတွေကပဲဖွင့်ပြောတဲ့ကောင်တွေတပုံကြီးရှိဘယ်လမ်းကြောင်းကနေတည်တာဘလို့လမ်းကြောင်းကနေတည်တာဒါရီကကျွန်တော်တို့ကပြောရမလို့ပါဘူးအချိန်တန်လာလို့ချင်းဒီကိစ္စရဲ့အားလုံးကသူတို့ဘလို့စက်သိမ်းလဲဆိုတဲ့အရာတွေအားလုံးကပေါ်လာမှာလीကိုရီးယားဆက်ဆံမလို့နောက် CIA ဖွဲ့ရနေပေါ်မှာသူတို့တေချာဒီအချက်လက်တွေအားလုံးကိုဒါအဲသူတို့တွေဒီလှုပ်ပါလိမ့်မယ်ကိုထက်တောင်မှာတော်တဲ့တက်တက်သူတွေအများကြီးရှိတယ်သူတို့နော်အများကြီးရှိတယ်နော်သူတို့ရဲ့တိတ်ခါတွေကိုထောက်နေလို့မဖော်ကြတာပါနော်အများကြီးရှိတယ်အများကြီးရှိတယ်အဲ့ဒါလေးကိုဒါပြောချင်ပါတယ်ကဲဒါကတော့တပိုင်းပေါ့ဗျာအခုတပိုင်းကမြန်မာပြည်နဲ့ပတ်သက်တဲ့သတင်းတွေအားလုံးကိုပြောမယ်စပီးအောင်ပြောမယ်အဲ့တော့တနိုင်ငံတနေ့ဒီနေ့တရက်မှာပေါ့နော်မြန်မာနိုင်ငံရဲ့အတွင်းထဲမှာဘာတွေဖြစ်တယ်လဲဘယ်လိုဖြစ်တယ်လဲဆိုတဲ့အရာတွေအားလုံးကိုဒါကျွန်တော်တို့လုပ်ပေးမယ်ဟုတ်ပြီလားအော်မျက်စိပွင့်နားပွင့်နေဖြစ်ကုန်ပြီလားမသိဘူးနော်ဒါပေမဲ့ဒီအတိုင်းပဲဖြစ်ရမယ်ဒီလိုမျိုးဖြစ်ရမယ်ဒါ၄ဒီတော့ကြာနေအဲ့ဒီကိစ္စနဲ့ပတ်သက်ပြီးပြည်သူလူထုကဟာဒီယာကူဇာကိစ္စနဲ့ပတ်သက်ပြီးပြည်သူလူထုငါတို့ကအုံနှုတ်ချက်ခိုင်းထားတယ်ဆိုတော့မှခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့ဒီကြီးနေလမှာဆိုလို့ကျွန်တော်တို့ပြည်သူလူထုကခင်ဗျားတို့စက္ကစားဒီလဲတယ်ဆိုတော့ကျွန်တော်ပြည်သူလူထုအိတ်နေတော့ပဲရှိရဆိုတော့ပဲပြောချင်တယ်ဟုတ်ပြီလားကျွန်တော်တို့ပြည်သူလူထုအိတ်နေတော့ပဲရှိတယ်ခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေလဲပါတယ်ဆိုတဲ့အစင်ဟာကျွန်တော်တို့ပြည်သူလူထုအားလုံးကအိတ်နေတော့ပဲရှိရဲဆိုတော့တခါလေးပြောချင်တယ်နော်ခင်ဗျားတို့စကားစားတွေလဲပါတယ်ချင်းကလေးဖြစ်လာပါတယ်ဆိုတဲ့ကိစ္စရဲ့အားလုံးကအခုဒီ Federal Kit မှာပေါ့နော်ဒါ Federal Kit လို့ပြောရမယ် Federal Kit မှာပြည်သူလူထုအိတ်နေတဲ့အစင်လောက်ပဲရှိပါတယ်အဲ့တော့ကျွန်တော်ပြောရမြန်မြသာရှယ်သွားဒီသတင်းတွေကမြန်မြသာရှယ်သွားမြန်မြသာမျှဝေပေးသူတို့အတိုင်းဝိုင်းကအဓိကပြည်သူကမျက်စိပွင့်နားပွင့်ဖြစ်ပြီးသားသူတို့လူတွေနားလဲပို့သူတို့အကြမ်းဖက်စစ်ကောင်စီအတိုင်းဝိုင်းကလူတွေနားလဲပို့အဲ့ဒါအပိုအရေးကြီးတယ်မျက်စိပိတ်နားပိတ်နဲ့ပြီးရင်တိုက်ပွဲသွားပြီးရင်မသားတွေပေါ်တေးပြီးရင်တေးတာတေးသွားတာဘာမှအထိပ္ပယ်မရှိခုဒီညာဘက်မှာလည်းဘာတွေပေါ်ဘာတွေထွက်လာလဲတရင်ကလက်မတော်မျိုးတွေမှာဒီစစ်ဘက်အုပ်ချုပ်ရေးတာဝန်ခံရုရှားပြန်ဖြစ်ပါတယ်ပြီးတော့ဗိုလ်မှူးဂဒေဖြိုးအောင်လို့ခေါ်တယ်နာမည်တခါလေးပြောမယ်နော်ဂဒေဖြိုးအောင်เนี่ยကြက်ကက်ခံရပြီးတည်ဆုံပါတယ်ရန်ကုန်တိုင်းလက်မတော်မျိုးနယ်ရဲ့စစ်အုပ်ချုပ်ရေးတာဝန်ခံဖြစ်ပါတယ်သူကရုရှားပြန်ဖြစ်တယ်ဗိုလ်မှူးဂဒေဖြိုးအောင်လို့ခေါ်ပါတယ်အခုပြစ်ခတ်ခံရပြီးတော့မှတည်ဆုံသွားပါပြီဒီနေ့ AP လား10ရက်နေ့ညနေ6နာရီခွဲမှာအဲ့ဒီဝင်းကျင်မှာဖြစ်တာပါလက်မတော်မျိုးနဲ့အုတ်ချွေရီမှုရုံးရဲ့ဝင်းပေါက်မော်တင်စိတ်ကမ်းမှာရှိနေတဲ့လက်မတော်မျိုးနဲ့စစ်ပတ်အုတ်ချွေရီတာဝန်ခံဘိုးမှုကတိဖြူအောင်ကိုမြို့ပြပျောက်ကြားတပ်ဖွဲ့အနီးကပ်ပြစ်ခတ်ရှင်းလင်းခဲ့ကြောင်းသိရပါတယ်အနီးကပ်ကိုပြစ်ခတ်ပြီးတော့မှရှင်းလင်းခဲ့တာပါအဲ့ဒီပြစ်ခတ်မှုကြောင့်ဘိုးမှုကတိဖြူအောင်ကပွဲချင်းမိတိဆုံပြီးတော့မှပြစ်ခတ်မှုများပြုလုပ်ခဲ့တဲ့မြို့ပြပျောက်ကြားတပ်ဖွဲ့ဝင်များမှလည်းဘီကင်းရာကိုရောက်ရှိနေပြီဖြစ်ကြောင်းသိရပါတယ်ပြစ်ခတ်မှုဖြစ်ပွားပြီးနောက်စုတ်ခွာရလမ်းမှာပိတ်ဆို့နေတယ်နောက်ပြည်သူ၄-၅ဦးကို
mission sawe tu myo pya pyaok cha lu ngai ri ga mat tat ta de a twa chaung tan nat pya pi lo ma a nei nge ohipi lan shin khan ga de soe a chaung pi du ri ko anu nyut taung man ne so do ma mission pho saung tu myo pya pyaok cha ye bo ga pyo cha kae ba de a lo pi du mya a nei ne bo no naw ma thu thu de phit sin ni chong chai la lo shin na le pe bu twa mitta yak khan tha le lo da chan lo ti ya ba de khanya a lo bo mu ka de phyo aw အနာသိမ့်ပြီးတဲ့နောက်ပိုင်းမှာအကြမ်းမဲ့စစ်ကောင်စီကခံထားတဲ့လမ်းမတော်မျိုးနဲ့စစ်ပတ်အုပ်ချုပ်ရေးတာဝန်ခံဖြစ်တယ်။မြို့ပြတိုက်ပွဲ၊ရန်ကုန်မြို့ပြတိုက်ပွဲစတယ်ဆိုတာဒါတွေပေါ့နော်။စတယ်ဆိုတာအဲ့ဒါတွေကိုပြောနေတာ။အဲ့တော့ဘုံမှုကတိဖြိုးကငါတော့အနာသိမ့်ပြီးတဲ့နောက်ပိုင်းစစ်ကောင်စီမှခံထားတဲ့လမ်းမတော်မျိုးနဲ့စစ်ပတ်အုပ်ချုပ်ရေးတာဝန်ခံပြည်ပြောမှာမြို့နယ်အတွင်းမှာအနာရှင်စန့်ချင်ရေးလှုပ်ရှားမှုများကိုဖိနှိပ်တဲ့အခါမှာဥဆောင်ခဲ့တဲ့သူလည်းဖြစ်ပါတယ်ခင်ဗျာ။ဘုံမှုကရီဖြူအောင်ကစစ်တပ်ကတို့ DSA အပတ်စဉ်48ဆင်းပါတယ်ရုရှားပြန်အရာရှိတို့ဥပြစ်ပြီးတော့မှရခင်ကတတ်ထိန်မှုကင်းဖော်ထုတ်ရေးတက်လှိုင်နဲ့တတ်ထိန်ချုပ်ယုံနေပြီးတော့တို့မှတောင်းတတ်ကြခဲ့သူဖြစ်ပြီးတော့မှ2029ခုနှစ်မှာနှစ်ဆိုင်ပိုင်းမှာရန်ကုန်တိုင်းလွတ်တော်မှာတက်ကူစလေအဖြစ်ကျန်းတစ္ဆာချင်းစုခဲ့ပါတယ်တွေ့ရမလားအဲ့လိုမျိုးဟိုတက်ကူစလေဖြစ်ဆိုတာအချမ်းမစစ်ကောင်စီက9နှစ်တာလုံးမှာတရှိုးအဖြစ်ထည့်ခဲ့တဲ့အစင်နေအဲ့လိုကောင်နေရပဲစားပြီးတော့မှတောင်းချမ်းပြီးတော့မှမြန်မာနိုင်ငံကိုစက္ကစနဲ့ပူပေါင်းပြီးတော့မှအာဏာပေါင်းသိမ်းတဲ့ကောင်အကုန်ကြွအဲ့ဒီလွတ်တော်ထဲမှာအစိတ်သားကောင်တွေအကုန်ကြွမယ်နောက်ပြီးတော့မှဒီရန်ကုန်တိုင်းလွတ်တော်ထဲမှာလည်းအစိတ်သားကောင်တွေကြွမယ်နော်ဒီအချမ်းမစစ်ကောင်စီနဲ့ပတ်သက်တော့ဒီကောင်တွေကတချို့တွေပဲလေပြည်သူကရင်ကြားစေဖို့အတွက်ကိုလှုပ်တာဒီကောင်တွေကတော့မဟုတ်ဘူးအငြင်းနဲ့ဆန့်ကျင်တဲ့ကောင်တွေအဲ့တော့အချမ်းမစစ်ကောင်စီတချို့ထဲထားတဲ့ကောင်တွေရှင်းလင်းခံရပြီနော်အဲ့တော့တစ်ချက်သတင်းတက်လာပြီဆိုတော့ねဒီပုံကိုယ်တွေဒီဘယ်အဆင့်ရှိတယ်ဘလို့အဆင့်ရှိတယ်လဲဘယ်နေရာမှာရှိတယ်လဲဆိုတာဒါကျွန်တော်တို့ပြည်သူလူထုကချက်ချင်းသဘောပေါက်တဲ့အဆင့်ဖြစ်ပါတယ်နော်လေးကောင်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒါတိရတဲ့သတင်းတွေကိုလည်းဆက်လက်ပြီးစပြောလုပ်ပေးပါမယ်လေးကောင်မြို့တစ်တိုက်ပွဲဒီနေ့ဖြစ်ခဲ့ပါတယ်အဲ့မှာအကြမ်းမဲ့စစ်ကောင်စီတပ်တွေကအသေးဆုံးအရန်များပါလေတပ်မ44မှာဗိုလ်ကြီးတဦးကိုကျွန်တော်တို့နောက်ဆုံးသတင်းရသိတဲ့အချိန်ကတော့အရှင်ဖမ်းထားပြီးပြီလို့ကျွန်တော်တို့သိရပါတယ်။ကရင်ပြည်နယ်လေးကောင်မျိုးမှာယင်းနေ့ဖြစ်ပွားခဲ့တဲ့တပ်ဖွဲ့မှာအကြမ်းမဲ့စစ်ကောင်စီတပ်တွေအကြဆုံးများတယ်။ဗိုလ်ကြီးအဆင့်ရှိတဲ့လူတဦးကိုကျွန်တော်တို့အရှင်ဖမ်းထားရတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြန်ကြားရေး PVTV သတင်းဌာနမှာလည်းတရားဝင်ကျွန်တော်တို့ပြောပြီးသွားပြီဖြစ်ပါတယ်။အဲ့တော့ KNU ကရင်အမျိုးသားအစည်းအုံတပ်မ6နေမြေလေးကောင်ဒီတရက်ကွက်မှာနေမြေခံကင်းရဲ့အမျိုးသားလွတ်မြောက်ရေးတပ်မတော် KNN နဲ့ပူးပေါင်းတပ်ဖွဲ့နဲ့အကြမ်းမဆစ်ကောင်စီကိုတတ်ကြမှာယနေ့နေ့နဲ့3နိုင်ခွဲချင်းရနေစတင်ပြီးတော့မှတိုက်ပွဲတွေဖြစ်ပါတယ်ပြင်းထန်ခဲ့ပါတယ်ကော်ပိုရိတ်စစ်တောင်းဦးစီးပါတယ်နောက် KNN ပူးပေါင်းတပ်ဖွဲ့ကဦးဆောင်တပ်ပွဲဝင်ပြီးတော့မှ CDM တပ်မတော်သားအချို့ကလည်းအဲ့ဒီမှာဝင်ရောက်ပြီးတော့မှဒီအကြမ်းမဆစ်ကောင်စီနဲ့ပတ်သက်တဲ့တပ်တွေကိုပဝင်ပြီးတော့မှဘင်းနဲ့တိုက်ပွဲအကြီးစားတစ်မျိုးဖြစ်ပါတယ်တိုက်ပွဲမှာအကြမ်းမဆစ်ကောင်စီဘက်ကအကြဆုံးများပြီးတော့မှတပ်မ44ကဘူကြီးအဆင့်ရှိသူတူကိုအရှင်ဖမ်းမိထားရဲဆိုပြီးတော့မှလက်နက်ခဲကြီးနေလဲကျွန်တော်တို့အများကြီးဒါကျွန်တော်တို့တင်စီထားပြီးပြီလို့သိရပါတယ်တပ်ဖွဲ့မှအကြမ်းမစစ်ကောင်စီဘက်ကအကြဆုံးများပါတယ်တပ်မ44ကဘူကြီးအဆင့်ရှိသူတူကိုအရှင်ဖမ်းမိပြီးတော့မှလက်နက်ခဲများလဲတင်စီရမြေကဲကြည့်တပ်ဖွဲ့မှဒီကောင်တွေအကြမ်းမစစ်ကောင်စီတွေဘက်ကအကောင်တွေကတောက်လျှောက်တောက်လျှောက်ဆိုသလိုလက်နက်တွေလှူပေးနေရတယ်အဲ့တော့အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဒီအကြမ်းမစစ်ကောင်စီအဖွဲ့စီကလက်နက်မလိုအပ်တော့ဘူးလားလိုအပ်တာပေါ့သူတို့မှလက်နက်ကောင်းတွေမရှိတော့ဘူးလေအဲ့ဒီလက်နက်တွေကိုကျွန်တော်တို့တွေကအပွင့်လင်းဆုံးပြောမှာဆိုရုရှားနေတော့ဝယ်လို့ဒီချိန်မှာဝယ်လို့ရမလားရုရှားကယူကရိန်းကိစ္စရှိတယ်တရုတ်စီကဝယ်မလားတရုတ်စီကဝယ်မယ်ဆိုလို့ရှိရင်အကျွေးရရမယ်အကျွေးထက်တယ်မယ်တရုတ်ကအကုန်မတ်တာလေတရုတ်ကွန်မြူနီကအဲ့တော့ဘာလို့မလဲဒီအချမ်းမဲ့စစ်ကောင်စီဒီလွယ်လွယ်ရတဲ့မူရေးစေဝါမှောက်ကိုလမ်းကြောင်းကိုတုံးမယ်ဘယ်သူတွေကိုတုံးမလဲဂျပန်နဲ့ဖက်တက်ပြီးတော့မှဒီအချမ်းမဲ့စစ်ကောင်စီကလမ်းကြောင်းဖောက်ထားတယ်အဲ့ဒီမှောက်ကိုလမ်းကြောင်းတွေအားလုံးကိုကြံ့ခိုင်ရကောင်တွေကဦးစီးတယ်ပြီးတော့မှကုံသွေးဌာနမှာအကြမ်းမဲ့စစ်ကောင်စီကလူတွေကြီးပဲနော်တီလိုဝါစိတ်ကန်းနေပြီးတော့မှကုန်တိနာကုန်တိနာအစင်းလိုက်ကိုပို့တယ်အဲ့ဒီကိစ္စတွေကိုဂျပန်ကကောက်ရတခါတယ်ကင်ထားတယ်ကင်ထားပြီးတော့မှဒီအမေရိကန်ကတော့ဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှပိတ်ဆို့ထားတဲ့အတွက်ကြောင့်ဒီလိုမျိုးဂျားထဲမှာရှိနေတဲ့လူကတခါတယ်ဂျားခံလုပ်လိုက်တယ်ဂျားခံလုပ်ပြီးတော့မှသူတို့သွားတဲ့အခါမှာအမေရိကန်တခါတယ်ဖန်မိသွားတယ်အကြမ်းမဲ့စစ်ကောင်စီကိုအမေရိကန်အညာကောင်းကောင်းကင်ထားပြီးပါပြီသဘောပေါက်ဒီကိစ္စကပါလေဖဲတစ်ချက်ကိုရှို့ထားတာအကြမ်းမဆစ်ကောင်စီကိုအမေရိကန်အညာကောင်းကောင်းကင်ထားပြီးပါပြီဒီကောင်ကြီးလက်နက်ဝယ်တဲ့အခါမှာမူရစ်စေဝါနဲ့အလဲလဲလုပ်ပြီးတော့လက်နက်ဝယ်တယ်ဆိုတာအမေရိကန်ကောင်းကောင်းကင်ထားပြီးပါပြီ
မကြခင်လာလိမ့်မယ်ဒီပွဲအချိန်တိုင်အကြမ်းမဲ့စစ်ကောင်စီပြုတ်ကြလိမ့်မယ်ပြုတ်ကြတာနည်းနည်းလေးပြုတ်ကြမှာမဟုတ်ဘိုးစိုးပစက်ကြီးပြုတ်ကြမှာတကမာလုံးဆိုင်ရာအဆင့်နဲ့ဆောက်ရက်အကြီးကြီးကွဲပြီးပြုတ်ကြမှာဟုတ်ပြီလားအဲ့တော့လက်နက်မှောက်ကိုကိစ္စနဲ့ဒီကောင်နေဒီလာမှာသူတို့အခြေအနေတွေစီးလက်နက်တွေအများကြီးသူတို့လူတယ်တရက်တရက်လှူရတယ်တရက်တရက်ဆုံးရှုံးမှုတွေဟုတ်ပြီလားပါနေအထက်မှာဒီလိုမျိုးလှူရတဲ့အထက်မှာ RPG တွေလေးပါတာပဲအဲနော်လက်နက်တွေလောင်းချားတွေစနိုက်ပါတွေအကုန်ပါသွားတာပဲဒီအချမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ကောင်တွေမှာကြာတာပဲလေအဲ့တော့အချမ်းစစ်ကောင်စီဘာဖြစ်လာလဲတရုတ်ကွန်မြူနီစီမှာလက်နက်ဝယ်မယ်ဆိုလို့ရှိရင်အကျွေးတင်မယ်လေနိုင်ငံကစီးပွားရေးတော့မလဲပတ်နိုင်တာဗျာအဲ့တော့အကျွေးတင်ခံမလားစကားစားတပြားကိုနှစ်ပြားခါရဲချစ်တီကလာတဲ့စိုးရတယ်ဆိုနေမှာရုရှားစီမှာကိုထောက်ဝယ်မလားဝယ်လို့လည်းမရတော့ဘူးရုရှားယူကရိန်းအရေးရှိတယ်အနာစာတင်ကြတော့ကရှမ်းပြည်နယ်ရဲ့အရှိဘက်မှာမွေးစွားတွေစိုက်ခိုင်းထားတယ်။အဲ့ဒီမှာချက်မဲ့ပြုတ်မဲ့နေရအစင်းနဲ့ရှိပြီလား။အဲ့ဒီကနေသူတို့လမ်းကြောင်းရှင်းမယ်။ပြည်သူလူထုကနိုင်ငံရေးဘက်ကိုအာရုံရောက်နေတယ်။နော်။နော်တော်လိုင်းရေးဘက်မှာအာရုံရောက်နေတယ်။အဲ့ဒီအချိန်မှာလမ်းကြောင်းတွေကိုရှင်းပြည်သူလူထုကအိမ်ထဲနဲ့အိမ်ပြန်မထွက်။အဲ့လိုကြောက်ရွံ့နေတဲ့ဟာတွေကိုရိုက်သွင်းပြီးတဲ့အခါမှာလမ်းကြောင်းတွေကိုတောက်အောင်လျှောက်တော့ချောအဲ့ဒီဘိန်းပြုတ်ဘိန်းမဲတွေအားလုံးကိုချက်ပြုတ်ပြီးတော့မှပြည်လူဟာစိတ်ကောင်းကိုပို့မယ်။လို့ရှင်ကုန်တင်နိုင်နဲ့လို့ရှင်ဒစည်းဖမ်းပြလိုက်မယ်။ဒစည်းဖမ်းပြပြီးလို့ရှင်ဒီသူကဒစီဖမ်းပြလိုက်ရင်ယုံပါတယ်ပေါ့နော် no ဒစီဖမ်းပြပြီးတော့မှကုန်တင်နာတွေဒီကုန်တင်နာတရားတော့ပို့ရင်ဘယ်လိုလုပ်မလဲဟုတ်ပြီလားကျွန်တော်ပြည်သူလူစဉ်းစားကြည့်အဲ့တော့အများကြီးပဲเนาะအကြမ်းတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့တင်ငါတင်ငါတွေတင်းမှလည်းခင်ဗျားတို့မထင်နဲ့တော့တင်ငါကြီးတွေမှလည်းဘိယူပါတာပဲเนาะစစ်ပါစစ်ဆေးပါလမ်းကြောင်းတွေအများကြီးရှိပါတယ်ဒီကောင်တွေပဲလောက်တာအားကြောင့်ဒါအခုတိုက်ပွဲဖြစ်တဲ့ဟာတွေနဲ့တွဲပြီးကျွန်တော်တို့တခါလည်းပြောပြီနော်အဲ့တော့ကော့ပရာစစ်ကြောင်းဦးစီးတဲ့ KNL လေးပူပေါင်းတစ်ဖွဲ့ကဦးဆောင်တိုက်ပွဲဝင်ချင်းဖြစ်ပါတယ်လေးကီကော်နဲ့ပတ်သက်ပြီးတော့မှစီရန်တမရတာအချို့လည်းပါဝင်ပါတယ်တိုက်ပွဲမှာအကြမ်းတ်စစ်ကောင်စီဘက်ကအကြဆုံးများတယ်တမ44ကဗိုလ်ကြီးအဆင့်ရှိသူတူကိုအရှင်ဖမ်းထားတယ်လက်နက်ခဲနေလည်းတင်ဆက်ရမိတယ်သူတို့ဘက်ကပဲပြုတ်နေတယ်မြန်မာနိုင်ငံမှာလက်နက်အင်မတန်လိုနေတဲ့အဖွဲ့အစည်းကိုကျွန်တော်တို့တောက်ထုတ်ပြလိုက်မယ်အကြမ်းတ်စစ်ကောင်စီသူတို့နဲ့ပတ်သက်နေတဲ့ဆက်နွယ်တွေဟာနော်အဲ့ဒါဒီဒါတခါလေးပြောလိုက်ပါပြီမုံရလက်ဘရောင်းတောင်ဒေတာကံပြည်သူများအကြမ်းတ်စစ်ကောင်စီကပြုလုပ်မဲ့တကြံပန်းဝါမပါဝင်မှုအတွက်ပြည်သူများမပါဝင်ရင်ချီတဲ့ဆန္ဒပြနှိုးဆော်ခဲ့တယ်လို့ပြည်ကြီးတခုမှရှင်းနေတဲ့ဆရာတော်ကလည်းစစ်ကောင်စီကိုတော်လှန်တဲ့ညာတပိတ်ကိုဆက်လက်ပြုလုပ်ပါတယ်ခင်ဗျာလမ်းမတော်မျိုးနဲ့စစ်ဘက်အုပ်ချုပ်ရေးတာဝန်ခံရုရှားပြန်ဗိုလ်မှူးကလေးဖြိုးအောင်ပြစ်ခတ်ခံရပြီးတော့မှအခုလူပြည်မှာမရှိတော့ပါဘူးအခုကကိုင်းရွာအနီးမှာပေါ့နော်အကြမ်းတ်စစ်ကောင်စီစစ်တပ်ကလူငယ်တူအုပ်ကိုပြစ်ခတ်ပြီးတော့မှမီးရှို့တပ်ဖြတ်တယ်လို့ကမာမာလည်းမဝေရထုံးနဲ့ငွေချင်းဖြစ်သူတို့ကိုအမျိုးသားနှစ်ဦးဆိုင်ရဲ့စီးတယ်ဆိုပြီးတော့မှအကြမ်းတ်စစ်ကောင်စီဘက်ကစစ်တပ်ဘက်ကနေပြစ်တက်လိုက်တယ်လို့ပခုတ်ကမျိုးမမာလည်းစစ်စင်းမှုများဇက်တပ်ပြည်လို့နေတယ်လို့လည်းသိရပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်ကြောင်ဆရာတို့ဒီကတော့အကြမ်းတ်စစ်အာဏာရှင်စန့်ကျင်ညာတပိတ်ဆက်လက်ပြုလုပ်တယ်လို့စုံချောင်းဒေသမှာအကြမ်းတ်စစ်ကောင်စီကပြုလုပ်တဲ့တကြံပွဲမှာပြည်သူများမပါဝင်ကြရင်ခြေတက်ဆန္ဒပြခဲ့ကြပါတယ်။မြန်မာနှစ်သစ်မှာပဇင်းဖန်ပွဲစပြီလို့အေရီယာ21ကတရားဝင်ကြေညာချက်ထုတ်လိုက်ပါတယ်။ဒီသတင်းကောင်းကိုကျွန်တော်တို့အသေးစိတ်ပြောပြပါမယ်။ပြည်သူလူထုရဲ့အကူအညီမှုကြောင့်အေရီယာ21တော်လိုင်းတပ်ဖွဲ့စီမှာသတင်းကောင်းတစ်ခါလည်းပြောမယ်နော်။ RPG တွေလက်ဝယ်ပိုင်ဆိုင်ထားပါတယ်။အဲ့တော့ပြည်သူလူထုကဝယ်ပေးတာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကဘိန်းမဆိုင်ပါဘူး။ငွေစီဝါမှောက်ကိုမကူပါဘူး။ပြည်သူကအလှူလုပ်တာပါ။နော်ပြည်သူငွေတွေတန့်လေးဖြစ်ပါတယ်တခါလည်းပြောမယ်နော်ပြည်သူငွေတွေပါလေတန့်နေလို့ပြောချင်တယ်အဲ့တော့ RPG တွေလက်ဝယ်ပိုင်ဆိုင်ထားပြီးဖြစ်လို့စစ်ကောင်စီရဲ့လေကြောင်းတိုက်ခတ်မှုရန်ရဲကိုအဓိကပြစ်မှတ်ထားမယ်လို့ကြေညာတာလာပြီးအဲ့တော့ RPG တွေကိုအသုံးကြည့်ပြီးတော့မှရန်သူအကြမ်းတ်စစ်ကောင်စီရဲ့လေရင်တွေနဲ့ရဲရင်တွေကိုအဓိကထားမယ်ပြစ်ချမယ်တိုက်ခတ်တော့မှာဖြစ်ပါတယ်လို့ Area 21ပဇင်းဖမ်းပွဲကြီးကိုပြည်သူတွေတွေ့မြင်ကြရတော့မယ်လို့ Area 21ကနေပေါ်မှာကြေညာလိုက်ပါပြီကဲလာပြီးနော်click to donate အချားလူရှင်အတီးက area 21 revolution network အတွင်းမှာမြေပြင်တပ်ဖွဲ့တွေစီကိုလှူဒန်းခဲ့တဲ့ထောက်ပံ့ငွေနဲ့ဝယ်ယူခဲ့တဲ့ဒုံးပစ်လောင်ချ RPG ကဲပြောပြီးယခုကတပ်ဆိုင်ရာတပ်ဖွဲ့တွေရဲ့လက်ဝဲကိုရောက်ရှိသွားပြီဖြစ်ပါတယ်ခင်ဗျာအဲ့တော့အမျိုးသားညီညွတ်ရေးအစိုးရကတော့အကြမ်းတ်စစ်ကောင်စီတပ်ရဲ့တိုက်လေရဲရင်စတဲ့တက်ကြီးရန်ရည်တွေကိုဖျက်ဆီးတာတင်ဆဲနိုင်တာမျိုးပြုလို့နိုင်အမြင့်ဆုံးအမေရိကန်ဒေါ်လာ5သိန်းအထိချိမြင့်မယ်လို့လည်းကြေညာထားပါတယ်။ကဲကြားပြီလေ။ကြိတ်ပြီးဥသူကြိတ်တဲ့ပွဲလာပြီနော်။ဒ
တစ်စဲမှာအချက်မစစ်ကောင်စီစစ်တပ်ကပြုလုပ်တဲ့တချံပွဲမပေါင်းမှုတော့ပြည်သူများခြေရက်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ကလေးမျိုးမှာဘုံ၄ကျင်းကွဲပြီးတော့မှမျိုးလေးတိုက်ပွဲကပြင်းထန်တယ်လို့မနေ့ကတော့လည်းဘုံ၄ကျင်းကွဲတယ်လို့သိရပါတယ်ခင်ဗျာဂျပန်ကုမ္ပဏီအနေနဲ့တာဝန်ယူမှုအပြည့်နဲ့ရဲတကောတဘာဝတံငွေစီမံကိန်းကနေနှုတ်ထွက်ပေးဖို့အတွက်လက်မှတ်ရေးထိုးတောင်းဆိုမှုမှာကျွန်တော်ပြည်သူလူထုအားလုံးပါဝင်နိုင်ပါတယ်ခင်ဗျာအကြမ်းမစစ်ကောင်စီစစ်သားတို့ဦးတည်ဆုံးပြီးတော့မှစစ်သားတို့ဒဏ်ရာရရှိပါတယ်အဲ့ဒါကတော့ရန်ကုန်အင်းလျာလမ်းမှာဖြစ်ပါတယ်ခင်ဗျာပြစ်ခတ်မှုတွေနဲ့ပတ်သက်ပြီးဗီဒီယိုငွေမောင်းတန်မီဒီယာကနေပြီးတော့မှလည်းအတိအကျဖော်ပြထားတာကိုတွေ့ရပါတယ်အင်းလျာလမ်းနဲ့ပန်းဝါလမ်းအနီးအင်ယာဝင်းအတွင်းမှာပေါ့နော်အကြမ်းမစစ်ကောင်စီဂိတ်ကိုကားပေါ်ကနေတနက်နေ့ပြစ်ခတ်ပြီးတော့မှစစ်သားတို့ဦးတည်ဆုံးပြီးစစ်သားတို့ဒဏ်ရာရသွားပါတယ်ခင်ဗျာဆရာနာရှင်ချင်းမွေ429ရဲ့မြောင်ကလေးမျိုးတပိတ်စစ်ကြောင်ချီတဲ့ဆန္ဒပြမှုတွေ့တဲ့အောင်မြင်ပါတယ်လေးကီကိုတိုက်ပွဲမှာအကြမ်းစစ်ကောင်စီတပ်မဘူကြီးတင်လင်းခိုင်ကိုဖမ်းဆီးရမြို့ပါကဲဘူကြီးနာမည်တခါလည်းပြောလိုက်ပြီနော်လေးကီကိုတိုက်ပွဲမှာအကြမ်းစစ်ကောင်စီတပ်မဘူကြီးတင်လင်းခိုင်ကိုအရှင်ဖမ်းဆီးရမိထားပါပြီခင်ဗျာနောက်လက်နက်ခဲရဲနဲ့အများကြီးဒါကျွန်တော်တို့တင်ဆက်ထားပြီးဖြစ်ပါတယ်နောက်အကြမ်းစစ်ကောင်စီတပ်ဖွဲ့ဝင်အယောက်40ကျော်ပြေဆုံးပါလေခင်ဗျာအလောင်းနေရပုတ်ဆုံနေနေပါလေမနေ့ပြန်ဆိုအရန်နံ့တော့မှာနော်အဲ့တော့အကြမ်းမစစ်ကောင်စီတပ်ဖွဲ့ဝင်တွေအဲ့ဒီမှာအလောင်းတော့တင်ကြပါလို့နော်ကို့အလောင်းတွေကို့ရဲ့လက်အုပ်ငင်းသားအလောင်းတွေလာတင်ပေးပါလို့နော်ရန်ကုန် UG လူငယ်များမှနိုးတကြံလှုပ်ရှားမှုတွေပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါလေခင်ဗျာလောင်းလုံးမှာဖက်စစ်စစ်အာဏာရှင်စန့်ကျင်ကြီးတဲ့ဆန္ဒပြမှုတွေအောင်မြင်ပါလေခရုံမျိုးနယ်မှာအကြမ်းမစစ်ကောင်စီစစ်ကားများ3ချိန်မိုက်ခွဲခံရပြီးတုံးပွင့်ဘူတူအပါဝင်စစ်သား9ဦးတေဆုံးပါတယ်တူဦးတန်ရပြင်းထန်ပါတယ်ခင်ဗျာအကြမ်းမစစ်ကောင်စီစစ်တပ်ကိုစန့်ကျင်တဲ့ရောပေါင်းဆောင်တပိတ်စစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတွေတည်းအောင်မြင်ပါတယ်အရာတော်မှာအကြမ်းဖက်ဖက်စစ်စစ်အာဏာရှင်စန့်ကျင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေလည်းဇက်တိုက်ဆိုသလိုအောင်မြင်ပါတယ် PDF ရောပေါင်းများစုပေါင်းမှုတော့မှာဖက်စစ်အုပ်စုသွေးကြောင်ရေတော်လန်တချမ်းမှာပါဝင်ပေးစာနာများအပါဝင်အကြမ်းမစစ်ကောင်စီစစ်စင်တဲ့တချမ်းမှာပြည်သူများမှာပါဝင်နှိုးဆော်ကမ်ပိန်းတွေပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါတယ်ရန်ကုန်မြို့မှာစစ်အာဏာရှင်တိုက်ပွဲကြီးတဲ့ဆန္ဒပြတဲ့တပိတ်တွေစတိုက်ဆိုသလိုအောင်မြင်ပါလေခင်ဗျာရန်ကုန်ပသိမ်လမ်းတစ်လျှောက်ခီးတွားများကားများအကြမ်းမစစ်ကောင်စီစစ်တပ်ရဲ့ရဲတွေစက်ကြီးပေးပြီးမှဖျက်ဆီးသွားလာနေရတယ်ဆိုတဲ့သတင်းတွေကြားသိထားပါတယ်အကြမ်းမစစ်ကောင်စီစစ်တပ်ဘက်ကနေငွေလိန်တောင်းနေတယ်လို့လမ်းပိတ်ဆို့မှုတွေလည်းဖြစ်ပေါ်နေလို့သိရပါပါခင်ဗျာစီရီယံပြည်သူစစ်သားတွေကိုအော်စတြေးလျကခေါလုံခွင့်ဗီဇာထုတ်ပေးမှုမင်းအောင်လှိုင်စိတ်ဆိုးမှန်ဆိုးကန့်ကွက်နေတယ်လို့လည်းကျွန်တော်တို့သိရပါတယ်နောက်ပြီးတော့မှဖန်ဆင်းထားတဲ့ဩစတြေးလျနိုင်ငံသားရှောင်းတာနဲ့ပြန်လို့ပေးရေးနဲ့အကြက်ကင်နေတယ်လို့လည်းဒါကျွန်တော်တို့အတွင်သတင်းသိရပါတယ်ခင်ဗျာတောင်ကိုရီးယားနိုင်ငံမှာနွေတော်လိုင်းရေရန်ပုံငွေပေးလို့ချင်းအခမ်းအနားပြုလုပ်ပါတယ်အကြမ်းမစစ်ကောင်စီကလူစိုးခေါင်းဆောင်ဖြစ်နေတယ်နော်ဇကားလေးသိရမလားပြန်ပြီးဆွဲတယ်အယောအစားလုပ်တယ်အမေစုနဲ့တမရာကြီးဦးဝင်းမြင့်နဲ့ဖန်ဆင်းခံရတဲ့သူတွေအားလုံးကိုပြန်ပြီးဆွဲတယ်အယောအစားလုပ်တယ်ပြည်သူလူထုနဲ့အဲ့လိုမျိုးသွားတယ်နော်အကြမ်းမစစ်ကောင်စီဘက်ကလူတွေပဲတိတ်မှာကြားလားနော်နောက်ဆုံးပြောပြမယ်အကြမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့လူတွေပဲအမှုန့်ဖြစ်သွားလိမ့်မယ်နော်ပြည်ပရောက်မြန်မာများကိုချင်းချောက်စာထုတ်လိုက်တဲ့ထိုင်းနိုင်ငံဘန်ကောက်မှာရှိနေတဲ့မြန်မာတန်ယုံရှိမှစစ်အာဏာရှင်စန့်ကျင်စာတွေကတ်ထားတယ်လို့သိရပါတယ်ပြည်ပရောက်မြန်မာများကိုချင်းချောက်စာထုတ်ပြန်တဲ့ထိုင်းနိုင်ငံဘန်ကောက်မြို့ရှိမြန်မာတန်ယုံရှိမှတဲ့ဒါယနေ့နေ့ပိုင်းမှာစစ်အာဏာရှင်စန့်ကျင်စာတွေကတ်ပြီးတော့မှအကြမ်းမစစ်ကောင်စီမရောက်နိုင်တဲ့အကြမ်းမစစ်တဲ့စန့်ကျင်လှုပ်ရှားကြကြောင်သိရပါတယ်မြန်မာတိုင်းရင်းရှိမှာစာရွက်တွေကတ်တဲ့အဓိကလှုံ့ဆော်မှုကငါတို့ချွေးနဲ့ငါတို့ရတဲ့ငွေတွေမင်းတို့တိုင်ယုံအမိတ်နဲ့တားမြင့်လို့မရဘူးဆိုတာသိစေဖို့ပဲဆိုတော့မှစကတ်ထားတာကိုတွေ့ရတယ်ပါလေတဲ့ထိုင်းအောင်တက်ကြွလှုံ့ဆော်သူလူငယ်တွေကပြောပါရခင်ဗျာဒီဇင်ဘာအင်္ဂလကာကျွာအနီးမှာပေါ့နော်ကင်းလက်နေတဲ့အကြမ်းမစစ်ကောင်စီစစ်သားနဲ့ပြည်စိုးထီးမိုင်းဆွဲခံရတယ်လို့ငါဥက္ကံတေဆုံပါတယ်နမောက်ပညာရေးမှုယုံကိုမပြေမပြောက်ကြတပ်ဖွဲ့မိုင်းဖောက်ခွဲပြီးတော့မှသတိပေးလိုက်တယ်ဆိုတဲ့သတင်းတွေလေကြားသိရပါတယ်ခင်ဗျပြည်သူတွေကိုယ်တိုင်ဖက်ဒရယ်ဒီမိုကရေစီချက်တာနဲ့ပတ်သက်ပြီးတော့မှဝင်ရောက်ဆွေးနွေးနိုင်တဲ့အတွေ့အကြုံလမ်းအစီအစဉ်တွေလည်းစနေပြီလို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျနေဦးတော်လည်းရေးတိုက်ပွဲဝင်နေတဲ့အကြောင်းသားလက်ယုံတက်တော့ကိုရခိုင်တမရအေအေရဲ့နေမည်မှာကူညီထောက်ပံ့မှုနဲ့ဖွဲ့စည်းခဲ့တာဖြစ်တယ်လို့ PRE တက်ဖက်ကိုလည်းအေအေကထောက်ပံ့ကူညီမှုတွေစပြီလို့သိရပါတယ်ခင်ဗျတောင်ကိုရီးယားနိုင်ငံမှာနွေဦးတော်လိုင်းရမုံငွေပေးလို့ချင်းအခမ်းအနားပြုလို့ချင်းအစီအစဉ်တွေအောင်မြင်ပါတယ်။စစ်အာဏာရှင်လက်အောက်မှာကျင်းပမယ်သွေးစွန်းတကြံမှာပြည်သူတွေပူးပေါင်းပါဝင်ခြင်းလုံးဝမပြုဖို့အတွက်ကလေးမျိုးမှာဆောင်ရွက်ဖြန့်ဝေလှုပ်ရှားမှုတွေပြုလို့ချင်းအစီအစဉ်တွေအောင်မြင်ပါတယ်။ဘူးဆုမျိုးနဲ့မှာလည်းစစ်ကြောင်းထိုးလာတဲ့အကြမ်းစစ်ကောင်စီတပ်ကို
ကရင်နီတပ်ဖွဲ့များချုပ်ကိုတိုက်ခိုက်သလိုအကြမ်းဖက်စစ်ကောင်စီဘက်ကစစ်သား10ဦးသေဆုံးတယ်လို့လည်းသိရပါတယ်တထောင်စုပေါင်းပါတော့မြို့နယ်အုပ်ချုပ်ရေးမှုဦးစင်မမောင်အတွက်စံတအိတ်နဲ့စီတဘုံကာဝရန်ပြုတ်တယ်ဆိုပြီးတော့မှလာထားသွားတယ်ဆိုပြီးတော့မှအဲ့ဒီလက်ဆောင်တွေအတွင်းကနေပြီးတော့မှဘုံပေါက်ကွဲခဲ့ပါတယ်ဒူရဲအုပ်နဲ့တက်ချက်ကြီးဦးထိခိုက်ပြီးတော့မှယုံပြိုကျတဲ့အဆင့်တိအောင်ဖြစ်ခဲ့တယ်လို့သိရပါတယ်ခင်ဗျာမွန်ပြည်နယ်တထုံမြို့နယ်ထွေအုပ်စုပေါင်းယုံမှဖြစ်တယ်လို့သိရပါတယ်ထွေတွေအုပ်ချုပ်ရေးမှုဦးစီးဌာနမြို့နယ်အုပ်ချုပ်ရေးမှုဦးစင်မောင်အတွက်စံအိတ်တအိတ်နဲ့စီတဘုံလာထားပြီးတော့မှအဲ့ဒီလက်ဆောင်တွေတကပဲပုံပောက်ခွဲပြီးတော့မှရင်းနှူးအပြင်းနဲ့ထိခိုက်ဒဏ်ရာရပြီးတော့မှရုံးပြူကျသွားပါတယ်ခင်ဗျာ။စားလင်းကြီးမှာတော်လန်တကြဆင်နွဲစုလူလူတရလုံးပေါင်းစုဘန္နာချိတ်ဆွဲခြင်းအစီအစဉ်တွေအောင်မြင်ခဲ့ပါတယ်။လိဂဘောဒေတာမှာတော့ဒီနေ့မနက်ပိုင်းကနေစပြီးတော့မှတိုက်ပွဲတွေဖြစ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။မြန်မာတနိုင်ငံအတွင်းမှာတော့အကြမ်းဖက်စစ်ကောင်စီဘက်ကလူတွေတောက်လျှောက်ဆိုသလိုကြာဆုံးမှုတွေရှိပါတယ်ခင်ဗျာ။နိုင်ငံလုံးနဲ့ပတ်သက်တဲ့သတင်းတွေအားလုံးကိုပြောခဲ့တဲ့အပြင်ကျွန်တော်တို့ပြည်သူလူထုရဲ့အခုလက်တလောချားလေးထဲမှာရှုပ်ထွေးနေတဲ့ဂျပန်ယာကူဇာကိစ္စနဲ့ပတ်သက်တဲ့ဟာလေးတွေအားလုံးနဲ့ပတ်သက်ပြီးအမြင်လေးတွေအားစားတစ်ခါလဲရှင်းလင်းပြီးတော့မှသုံးသက်တဲ့အကြောင်းတရားလေးတွေကိုပြောခဲ့တာဖြစ်ပါတယ်။အဲ့တော့ဖြစ်နိုင်ခြေရှိရင်ဖြစ်နိုင်ခြေမရှိဘူးဆိုတာပြည်သူလူထုကစဉ်းစားလို့ရပါတယ်။အဲ့တော့ဒီလမ်းစဉ်ဒီလမ်းစဉ်နဲ့ဒီလိုတွေတွားတယ်ဒီလိုပုံစံတွေရှိတယ်ဒါတွေရှိတယ်။အဲပြောချင်တာအကြမ်းမစစ်ကောင်စီလဲတယ်ဆိုတာကျွန်တော်တို့ပြည်သူလူထုအားလုံးအိတ်နေတယ်လို့ပဲရှိတယ်ဆိုတဲ့အဆင့်ကိုပြောတာပါအဲဒါကြောင့်မလို့တန်တီးဘာကြောင့်ငြိမ်းနေတယ်လဲတန်တီးဘလို့ငြိမ်းနေလဲတန်တီးတို့ခင်ယူတို့ဘလို့အလုံးလုံးနေတယ်လဲဘယ်အချက်လက်တွေအလုံးလုံးနေတယ်ဘာတွေကိုအလုံးလုံးနေလဲဆိုတာဒါကျွန်တော်တို့ပြည်သူလူထုအားလုံးသိပါတယ်နော်ဒုသမရမြင့်ဆွေဘာတွေလုံးနေတယ်လဲပျောက်နေတဲ့ဒုသမရမြင့်ဆွေဘာတွေလုံးနေတယ်လဲခင်ဗျားတို့အကြမ်းမစစ်ကောင်စီဘက်ကအတိုင်းဝိုင်းနေပျောက်နေတဲ့ကောင်တွေဘာတွေလုံးနေတယ်လဲဆိုတာကျွန်တော်တို့သိပါတယ်နော်ဟုတ်ပြီလားအကြမ်းဖက်စစ်ကောင်စီဆက်လက်ပြီးတော့မှအသက်ရှိဖို့အတွက်ကိုငွေစီဝါမှောက်ကိုလမ်းကြောင်းကိုခင်ဗျားတို့အတိတ်ပြီးလုံနေပါတယ်တိလဝါစိတ်ကမ်းကနေပြီးတော့မှခင်ဗျားတို့တွေတစင်တဲနေပါတယ်ကျေးဇူးတင်ပါတယ်နောက်တခြားလမ်းကြောင်းတွေလည်းရှိပါသေးတယ်မပြောချင်လို့ပါအဲ့တော့ဒီနေ့တော့ဒီညနေပဲเนาะအဲ့တော့မပန်းဆယ်လိုရဲ့ page အောက်မှာ page အတူနဲ့သွားဟောင်းနေတဲ့စကားစပကကောင်းနေလဲခင်ဗျားတို့လည်းသတိထားပါနော်ပြည်သူကအလောက်ကြီးလဲပြီးတက်ကြွားပြီးတော့မှဂျင်းကလေးလိုမှုတ်နေတဲ့ခင်ဗျာခင်ဗျားတို့ရဲ့လက်ွက်တွေအားလုံးကိုသဘောပေါက်ပါတယ်ဟုတ်ပြီလားနော်သိထားပါဟုတ်ပြီလားအဲ့တော့ခင်ဗျားတို့ပဲကြဆုံးပါပြည်သူတက်တော်အဖွဲ့တွေကိုတိုက်ခိုက်တိုက်ခိုက်တဲ့ခင်ဗျားတို့ရဲ့စကားဆိုင်ရဲ့အောက်တွင်းကြတဲ့စိတ်တက်တွေပဲပြုကွေးတော့မှဖြစ်ပါတယ်နော်ပြည်သူကတော့ကပအဆင့်ပန်းပန်လဲပါပဲအမေစုကတော့ခင်ဗျားတို့ကိုပြုံးပြီးတော့ဒီလိုပဲကြည့်နေမှာနော်အနန္ဒီမကြဆုံးတော့ဘူးပြည်သူမကြဆုံးတော့ဘူးဆက်ပြီးဒီငါးနဲ့မှာခင်ဗျားတို့ကိုအရေးကိုနှွားပြီးအမြင့်လှန့်နေတာပါအာနာခင်ဗျားတို့အကြမ်းဆက်ကောင်စီလုံးဝမရပါဘူးကျေးဇူးတင်ပါတယ်ရေတော့ပေါ့ကဘာဆက်အောင်နေပါတယ်